2540ခုနှစ်ဘောဇာတက္ကရီ1358ခုနှစ်ပရမဝါဒုနာသံစနေနေ့ညတွင်ရံကြည်နေမြောက်ပိုင်းလာရှုမြို့သန္တနာဘိမှန်၌ကျင်းပအပ်တော်ပူဇော်ပွဲ၌ဟောကြားအပ်တော်သံဃောတဏိယကထာတရားတော်လို့ဒီကနေ့အားလုံးကျမ်းပြနေမြောက်ပိုင်းကအားလုံးအစူချင်းစေရနာချင်းတိုင်းမျိုးချင်းတွေတကွာအသီးသီးတို့လူတန်းတဲ့အလူညီညီများအကျိုးကြီးတယ်လို့သိပြီးတော့မညက်ကြံကနေစပြီးတော့ရာသက်ပံအပရစေရနာဘွားဝမ်းမြောက်ကြဟောတဲ့သံမောရိနိယကထာဘယင်းတို့ဘင်္ဂုတ္တရမိကေပင်စကဏိဗံဘင်္ဂုတ္တုံမှာလာတဲ့သုမနာတုတ်တံကိုထုတ်ပြီးတော့ဟောကြနာကြရအောင်ဒီတရားတော်ကိုဘုန်းတော်၆ပါးသခင်တရားမင်းကြီးဘုရားရှင်ကိုယ်တော်မြတ်ကြီးကိုရာရင်ဟောကြားပြတာဖြစ်တဲ့ဒီတရားတော်ဒီနေ့လူသားနဲ့အသူရှင်အသီးသီးတို့ရဲ့ကုသိုလ်တွေကိုလာရောက်ပြတော့သာဓုနမောရဏခေါ်ဖို့ဘုရင်တို့တရားနာဖို့ဖိတ်ပြီးတော့မှဘုရင်တို့တရားရှိခိုးပြီးတော့မှသံမောရိနိယကထာတရားကိုဟောကြားနာကြရအောင်သာသနာမမကသဗ္ဗေသုဏ္ဏလူတိတုံနာဗံတရားတိတာဒုက္ခမှုတို့မောရဏတို့သာဟညာတိပိသာသနာမမကသဗ္ဗေသုဏ္ဏလူတိတုံနာဗံတရားတိတာဒုက္ခမှုတို့မောရဏတို့သာဟညာတိပိဘန္တံတမတိတာကောင်းသောနတာခွဲကြံရန်ကိုဧကံလူလာဥဒရောစဉ်ပြိတ္တာများတို့သဗ္ဗေဘောဓဘာရခဏဆုံးတိုက်ခါကောင်းကြိုက်ကြုံလုံးစုံကုန်သောသာသနာမမကဓမ္မအဓမ္မနထာနာတွင်အဓမ္မပြိဓမ္မရှိပြီအနည်းကိုယ်တော်များစွာမြော်ကိုညာနုနေသက်ဆောင်မဲ့ခြင်းကံသမင်လိုက်သာသာသနာဘိတော်သာဖြစ်ကြကုန်သောဘုရားများစွာကဘာများစွာတန်ကြာဆက်စေကမိမဆရာသမားဆွေမျိုးမိတ်ဆွေမျိုးကမမတပေတပံတရားဓမ္မတော်စား၏ဓမ္မလောဘပြောင်းသောကြောင့်ကုန်သောပုဂ္ဂိုလ်များ၏တို့ကယဟရှိဝင်နတ်လူရှင်မှာပေါင်းများစွာတို့သည်အတိဓမ္မသန္တနာပခါသမယတွင်တပါရပြီကြားနာခြင်းလည်းအမှန်မိခဲ၏လောကီကြတိအောင်ပဲတည်တည်သည့်သမောတရဆိုတဲ့အမြတ်ရည်ရင်တရားတော်မြတ်ကြီးကိုသုဏ္ဏတုဒုပမကပေါင်းမှုတဘာကုန်မင်းဝေတရားကိုယ်သာဖြစ်တဲ့ယုံပါမနေတကယ်အသုံးကြမည်ပုဂ္ဂိုလ်ကိုဆုံးမလေယုံထကြလားတထာသရဏနှစ်ပြားကြီးပါလေးပါးတွင်လက်သည်ညီပဲတတိမပါနာဟုကျင့်သုံးလိုက်ကြပါကုန်သောဒေသနာမမကဓမ္မအဓမ္မနရဏတွင်အဓမ္မပြိဓမ္မရှိ၏အနိဗ္ဗုဒ္ဓံများစွာမြော်ကိုညာလူနိသက်ဆောင်မဲ့ခြင်းကံသမင်လိုက်သာဒုသန္တနာဘိတ္တနာပြကြကုန်သောဘုရားများသောကဘာများသောသန္တရာဆစ်စေကမိမဖျားသမားဆွေမျိုးမိတ်ဆွေညီကောင်မနမတပေတပံတရားတော်မှတော်ဆက်၍ဓမ္မလောဘပြောင်းသောကြောင့်ကုန်သောပုဂ္ဂိုလ်များ၏တို့ကယဟန်ရှိဝင်နတ်လူမြမပေါင်းများစွာတို့သည်ဗျာတိတပိစုံပန်သန္တရနှစ်ပြားကြောက်ွယ်ပေးသည်တို့မှကိုဝေသိပင်ကြီးတော်မြတ်တို့မြောက်ကြကုန်သည်သူကကိုရောက်စေရနှင်းမြောက်ခြင်းနှင့်စီရင်ကွာသာပိတိသောမနသာရီတကွာပါမည်ဘုရားတရားတော်တို့တွေးစမတရားအလကားအစော်တို့ဘေးချကုန်၏အေးမြဆန္ဒကြကုန်၏ဝန္တုဓမ္မဝေရကတိဓမ္မသာရီဒေသနာတို့နှင့်ကိုက်ညီသည်ဖြင့်ဓာတ်ပိစင်ဖြင့်အမှန်တန်ဖြစ်ကြပါစေကုန်၏ဧသနနာမမကဓမ္မအဓမ္မနထာနာတံအဓမ္မပြိဓမ္မရှိ၏အနိဗ္ဗုဒ္ဓံများစွာမြော်ကိုညာနုနိသက်သောမေဖြစ်ခင်သမင်လိုက်သာဒုသန္တနာဘိတော်သာဖြစ်ကြကုန်သောဘုရားများစွာကဗာများစွာတန္တရာဆစ်စေကမိမပြာဓမ္မဆွေမျိုးမိတ်ဆွေညီကောင်မဓမ္မတပေတပံတရားဓမ္မတော်စား၏ဓမ္မလောဘပြောင်းသောကြောင့်ကုန်သောပုဂ္ဂိုလ်များ၏တို့ကယဟန်ရှိဝင်နတ်လူမြတ်မပေါင်းများစွာတို့သည်သဟညာဒီဒီကောင်းကျိုးတွေ၏ဖို့ကကိုတောင်းစုမကြွယ်အချိုးကြကြရသဖြင့်တဂါရတကူရေမကအောင်အဖို့အနေဖြင့်မျိုးဆွေဟူသမျှညီကောင်မများညာလီတာလောင်းဤကြမိမိအဆွေမျိုးဘောက်ဘောက်တသိန်းလုံးဤတကွာမောဒန္တုမများတော်မူနိုင်ကြပါစေကုန်သည်။ဘာမောဒန္တုရှင်ပြုတဲ့စိတ်နှလုံးကြောင့်ရှင်ကျုံးနဲ့မျက်နာဝေဖြူဒါနာစိတ်သွေးတို့တခုခုတည်းလေးလေးအယောင်ဒီတွေ့ချက်ပြီးဘယ်ဘက်ကဘယ်သူကိုကြည့်လိုက်တယ်ရှုလိုက်တယ်ရှုံရှုံဆိုတည်းအဘူဆိုတပေါင်းတစ်သက်ကမှမြင်မကားပေဧမြဉျံတံနိဗ္ဗာန်တိုင်စကံပေါအောင်ဝမ်းမြောက်ကြည်လူတော်မူနိုင်ကြပါစေကုန်တည်း။အာမင်။အာမင်။ဒါကဒီပူဇော်ပွဲကိုလာရောက်ပြတော်မှာ
လူနာပြမှာတတ္တဝအနန္တမှန်သမျှတို့တရားနာကြဖို့သာဓုနိဝရဏခေါ်ကြဖို့ဘုရားကြီးလူနာပြမှာတတ္တဝအနန္တမှန်သမျှကိုဖိတ်ပြီးတော့တရားပန်ရှင်ဖြစ်တဲ့ဇိနီယသုံးလောကထောတာသဗ္ဗညုမြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုဘုရားကြီးကအဝန်သုံးပါဘုရားရှိခိုးဖြင့်ရှိခိုးကြည့်နေတော့ဒီမန္တလေးသရံတံခမြေခတပရိဝါရီတံသတ္တမတိတိလောဘာသဇနတံတာပနာတတံယညာသကုကရံပူစီဗုဒ္ဓဘုံဤတုမန္နလံတံခမြေခတပရိဝါရီတံအရိယာရှင်သောတိပိသသောကတံဃာတော်များအပေါင်းတိဟုသောမြေခတရာခြေတကားတို့ဝန်ကာပတ်ချံရာဘာဝိထသောသတ္တမတိတိလောဘာသဇနတံတာပနာတကံဓမ္မကနာဒေသနာပေါင်း7400အင်းညချမ်းပြီးတော့တရားရောင်တို့ဖြင့်ညာမြောင်သာသာတတ္တဝါတို့ကို7ပြာနီးလောင်နေမိပြီးအပြည့်တည်းပင်ပြတ်တော်မူတတ်ပါဗေဒတော်ပညာစကုကရ400သစ္စာနေနေသောကိုကောင်းစွာမျိုးစုညာမြညာစကုပြုတော်မူတတ်ပါဗေဒတော်ဤမန္တလေးမိစေတိုက်တော်အဝန်တမအလကျင်းကျလန်းသုံးတွင်၌စရံစရံလာမြင့်မွန်၌ရဘောဓိသာကိုဘိုလ်လေထကြောတော်လိပြတော်မူတတ်ပါဗေဒတော်ဘုရားပုံနေလူမန္တလံသစ္စာ၄ပါးတရားပြည့်မြင်ဘုရားရှင်ရောင်မြူပါတော်လာပြီဝန်ကိုအာဟုရောသူမြတ်လူနေနာတို့ကျေနာမြောဘုရားတပည့်တော်သည်ပူဇေပူဇေမိကိုယ်လုံးနှလုံးသုံးမှာပြောင်းပြော့မှန်ကိုလျော့၍သရောဉာဏ်လိုကိုလျော့လျှင်ရှိခိုးပူတော်ပါ၏ရှင်မြာမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်သောသမုတ်အကျွန်လို့တို့သည်ပူဇေပူဇေမကိုယ်လုံးနှလုံးသုံးမှာပြောင်းပြော့မှန်ကိုလျော့၍ကရောမြန်လို့ကိုပြုလျက်ရှိခိုးပူတော်ကြပါကုန်၏အရှင်ဒီမနဘုရားဗနာမိနာဤသို့ဘုရားရှင်ရှိခိုးကြောင့်ဤသို့ဗနာမကုသိုလ်စေတနာကြောင့်အောဒုံမကံဘေးမြုကပဲရံမြုတဲ့အောင်ဝဲလနာတင်တော်စီမိဋ္ဌာပေါင်းတို့၏တရားမင်္ဂလာအောင်ကြီးကြီးစွာသူရကားရေရပြန်ဆင်းဖြင့်နေလိုပွင့်မြေအောင်ဝင်းအောင်လာအောင်ဝါအောင်၏အောင်စီမင်္ဂလာအောင်ရအောင်ကြောင့်အဆုမြမင်္ဂလာပေါင်းပြီးဘဝတူညီကြီးလက်ကမလွဲလာသူဆက်ဆမသွေအမှန်မင်းဖြစ်ပါစေတည်းဒီနေ့ပူဇော်ပွဲရဲ့တန်မောဒနိယကထာတရားကိုမဟောမီပြုပြင်ပြုတိုက်တဲ့ဒုနာပြမသတ္တဝါအနန္တမင်္ဂမများတို့ဟာတရားနာဖိတ်ခြင်းဝိညာဉ်တို့သာဓုခေါ်ဖို့ဖိတ်ခြင်းတရားရှိခိုးခြင်းကိစ္စပြီးတော့တန်မောဒနိယကထာဟောကြဆိုဆိုတော့အရင်တော့ဘုရားရှင်ကိုရမြတ်တာဝတိပြည်ဇေတွန်ကျောင်းတော်မှာသရင်သုံးတော်မူတဲ့ပုံတော်ဂုံတော်ကိုအာယုံယူပြီးတော့ကြည်ညိုပြီးတော့နာပါအဲလိုဘုန်းတော်ဆောင်ပါသခင်တရားမင်းကြီးဘုရားရှင်ကိုရမြတ်ကြီးတာဝတိပြည်ဇေတွန်ကျောင်းတော်မှာသရင်သုံးတော်မူတဲ့အခါတာဝတိပြည်တဲ့ကကာတိတိုင်းကောသလတိုင်းလို့ခေါ်တဲ့တိုင်းကြီးနှစ်တိုင်းကိုအစိုးရတဲ့ကောသလမင်းကြီးရဲ့သမီးတော်သူမနာတဲ့သူမနာက8နှစ်အရွယ်ပဲရှိပါသေးတယ်သောတာပန်အမျိုးသမီးလေးအဲသူမနာကလည်းယထာစီလို့ယထာအစီ9သူမှာခြံရံတဲ့အမျိုးသမီးပေါင်းဘယ်လောက်ရှိလဲဆိုတော့900သူမနာကိုခြံရံတဲ့အမျိုးသမီးပေါင်း900ကလည်းပဲယထာတယောက်တစ်စီးနဲ့ပေါ့သူမနာကလည်းယထာတစ်စီးနဲ့အဲ့ဒါသူမနာကနောက်ပါအမျိုးသမီး900ခြံရံပြီးတော့ယထာ9စီးနဲ့ဘုန်းတော်ဆောင်မသခင်တရားမင်းကြီးမြတ်ရှင်ဗုဒ္ဓမြတ်ကြီးဘရင်သုံးတော်မူရတာဟုတ်ရှိသည့်ဇေတွန်ကျောင်းတော်ကိုအဲ့ဒါသွားတော့ပုံမှန်ဘုန်းကြီးတို့လည်းအာယုံပြုပြီးတော့ကြည်ပေါ့ခန္ဓာလေးအရွယ်အငယ်လေးပဲဒါပေမဲ့အရွယ်သားငယ်ပေမဲ့လူကတော့ကြီးတယ်ဆိုတာလေးကိုကြိုတင်ပြတော့မှတ်တာဘိန်းနပိတ္တလူ၄မျိုးရှိတယ်လူဘယ်နှမျိုးရှိလူ၄မျိုးဆိုတာကလူငယ်ငယ်ရယ်လူငယ်ကြီးရယ်လူကြီးကြီးရယ်လူကြီးငယ်ရယ်လို့အလုံးဘယ်နှမျိုးလဲလူငယ်ငယ်ဆိုတာကလူကအသိရအချင်းတဲ့ငယ်တယ်အသိလိမ်မှာအချင်းတဲ့ငယ်ရင်သူ့ကိုလူငယ်ငယ်လို့ခေါ်တယ်အဲလူငယ်ကြီးဆိုတာကလူကတော့အသိရအချင်းငယ်တယ်အသိလိမ်မှာညာပြင်ကကြီးလို့ရှိရင်သူ့ကိုလူငယ်ကြီးလို့ခေါ်တယ်အခုသူ့မနာပြီဘယ်လိုအမျိုးသမီးလေးလဲလူငယ်ကြီးတဲ့သူလည်းပဲသောတာပန်သူ့နောက်ကိုခြံရံလိုက်တဲ့အမျိုးသမီး900ကလည်းသောတာပန်နောက်တဲ့ကလူကြီးနေဆိုတာကလူကတော့အသက်အရွယ်တော့ကြီးတယ်အသိနဲ့မှညာပညာငယ်တဲ့ပုဂ္ဂိုလ်မျိုးကိုလူကြီးငယ်လို့ခေါ်တယ်အဲလူကလည်းကြီးတယ်အသက်အရွယ်ကလည်းကြီးတယ်အသိနဲ့မှညာပညာလည်းကြီးတယ်ဆိုတာလူကြီးကြီးလို့ခေါ်တယ်လူတွေမျိုးမှာအခုသူမနာတိလူငယ်ကြီးတဲ့သောတာပန်အမျိုးသမီးသူ့ခြံရတဲ့အမျိုးသမီးကလည်းပဲသောတာပန်
လာကိုလာမင်းကြီးခြံရံတယ်လို့လာကိုကျက်တာရီခြံရံတယ်လို့တဲ့လာမင်းကြီးကလည်းစင်ကြယ်သူ့ခြံရံတဲ့ကျက်တာရီကလည်းမစင်ကြယ်ဘူးလားစင်ကြယ်ပါပဲအဲ့ဒါလိုပဲသူ့မနာကလည်းစင်ကြယ်သူ့မနာကိုခြံရံတဲ့အမျိုးသမီး900ကလည်းစင်ကြယ်အဲ့ဒါဘုရားထံရောက်ရောက်တော့အမေကလည်းဘလောက်ကောင်းလဲဆိုတော့အဲ့ဒါလေးတော့ဖတ်ပြီးတော့နည်းနည်းဆိုကြည့်မြတ်ဖရာဤမြတ်ဖရာဤတပည့်နှစ်ဖရာမြတ်ဖရာဤတိနှစ်ဖြာတိနှစ်ဖြာတတ္တာသီလတတ္တာသီလတူကြပညာတူကြပညာတတ္တာသီလတတ္တာသီလတူကြပညာတူကြပညာမလူတပါးမလူတပါးတပါးသူရှာမလူတပါးမလူတပါးတပါးသူရှာနတ်ကြီးတဲ့တူကြပဲတို့ပါနတ်ပြည်တည်းနတ်ပြည်တည်းချူးကျက်ပဲတို့ပါချူးကျက်ပဲတို့ပါအတိဘေကမြတ်စွာဘုရားမြတ်စွာဘုရားမှာတတိသသဝကတန်ခါနှစ်ပါးရှိတယ်ဆိုပါတော့ဗျာတန်ခါတွေတော့အများကြီးပေါ့ဓမ္မလိုရင်းတန်ခါတန်ခါနှစ်ပါးရှိတယ်ဆိုပါတော့ဗျာတဲ့တန်ခါတစ်ပါးနဲ့တစ်ပါးကသရာချင်းလဲတူတယ်အကျင့်သီလချင်းလဲတူတယ်အသိလိမ္မာဉာဏ်ပညာချင်းလဲတူတယ်မတူတာကတော့တပါးကလှူပါတယ်ခင်ဗျာတပါးကမလှူပါဘူးခင်ဗျာတဲ့သုံးပါးတူတယ်တပါးမတူဘူးနော်မှန်ပါဗျာသုံးပါးတူနှစ်ပါးကတပါးနဲ့တပါးကသရာချင်းလည်းတူတယ်သီလချင်းလည်းတူတယ်ပညာချင်းလည်းတူတယ်တပါးကလှူပါတယ်ခင်ဗျာတပါးကမလှူဘူးဆိုတော့တပါးမှာကအရေးချင်းပဲနှမျိုးလဲ၄မျိုးတပါးမှာက၃မျိုးမလှူရပါတယ်အဲ့တော့အဲ့ဒီယဟန်နှစ်ပါးဗျာတဲ့လူပြည်ဌာနလူလောကကပြန်တော်မူပါပြီဆိုပါတော့ပြန်တော်မူတော့တပါးကလည်းပဲဘုန်းကြီးတို့နှစ်ပါးစလုံးကသရာလည်းရှိတယ်သီလလည်းရှိတယ်ပညာလည်းရှိတယ်သုံးပါးတူတော့နှစ်ပါးစလုံးနတ်ပြည်ရောက်သွားပါပြီတဲ့ညတိရောက်သွားတော့အဲ့ဒါမှထူးတာကတပါးကလှူတယ်တပါးကမလှူဘူးလို့မထူးနိုင်ဘူးလားထူးနေတဲ့ချိန်ကကြတော့အဲ့ဒီနတ်ပြည်တက်လာတော့လှူတဲ့နတ်သားနဲ့မလှူတဲ့နတ်သားလို့ကွဲသွားပြီအဲ့ဒါသူတဲ့နတ်သားကမသူတဲ့နတ်သားအဲ့ဒါဘယ်လိုများတပည့်တော်တို့ထူးပါသလဲဗျာတဲ့နတ်ပြည်တက်သွားတော့သူတဲ့ယဟန်နဲ့မသူတဲ့ယဟန်နတ်ပြည်တက်သွားတော့ဟိုမှာသူတဲ့နတ်သားနဲ့မသူတဲ့နတ်သားလို့ဖြစ်သွားပါလေဗျာအဲ့ဒါဘယ်လိုများထူးကြပါသလဲဗျာလို့မေးတော့ဆိုကြည့်နတ်ပြည်ရောက်လာနတ်ပြည်ရောက်လာထိုနတ်နှစ်ဖြာနတ်ပြည်ရောက်လာနတ်ပြည်ရောက်လာထိုနတ်နှစ်ဖြာသရှိစင်လာသုခချမ်းသာသရှိစင်လာသုခချမ်းသာခြံရံများစွာစိုးရလေတာမလှူသေးလူရဲ့လွန်မှုပါမလှူသေးလူရဲ့လွန်မှုပါမြတ်စွာဘုရားကသူမနာတဲ့လူပြည်ဒါနလူလောကတုံးကယဟန်တော်နှစ်ပါးတစ်ပါးကလည်းပဲသရာရှိတစ်ပါးလည်းသရာရှိတစ်ပါးလည်းသီလရှိတစ်ပါးလည်းသီလရှိတစ်ပါးလည်းပညာရှိတစ်ပါးလည်းပညာရှိတူတယ်ဒါပေမဲ့တစ်ပါးကလှူတယ်တစ်ပါးကမလှူဘူးအဲ့ဒီယဟန်တော်နှစ်ပါးလူပြည်ကအသီးသီးပြန်တော်မူနတ်ပြည်ဒါနနလောကရောက်နတ်သားနှစ်ယောက်သွားဖြစ်တယ်နတ်သားမြောက်သွားပြတော့လူတဲ့နတ်သားကမလူတဲ့နတ်သားကို9မျိုးตาတယ်။လူတဲ့နတ်သားကမလူတဲ့နတ်သားဘယ်နှမျိုးตาလဲ9မျိုးပါဘုရား။အဲဘုရားနှစ်ပြိတ္တတိရောက်ရရောက်ရဘဝမှာသူများတဲ့ตาခြင်းလားအောက်ကြခြင်းလားဘယ်လိုပြောရမလဲ။ตาခြင်းပါဘုရား။ตาခြင်းနဲ့ตาခြင်းတိုင်းตาမလား။မตาပါဘူး။မตาဘူးအခုကြည့်သူမနာဘေးကိုတိတ်ကောင်း။အဲလူတဲ့နတ်သားနဲ့မလူတဲ့နတ်သားတို့ကသူတို့မှာအရေးချင်းပြောလို့ရှိရင်3မျိုးတူတယ်1မျိုးမကွာပါဘူးလား။အဲလူတန်းပူဇော်လေဒီကနေ့ဘုန်းကြီးတို့သိတတ်တယ်ဘုန်းကြီးကိုလူတန်းပူဇော်ကြဘုန်းကြီးကိုဘုန်းကြီးရဲ့သီလသမာဓိပညာဂုဏ်တွေကိုလူတန်းပူဇော်ကြလူပဲပစ္စည်းအသီးသီးနဲ့လည်းလူတန်းပူဇော်ကြလက်ဥချင်းကိုရှေ့ဖို့ကတော့လည်းလူတန်းပူဇော်ကြမိမိတို့ကျင့်ကြံတို့ကိုအားထုတ်တဲ့အကျင့်တွေနဲ့လည်းလူတန်းပူဇော်ကြလူတန်းပူဇော်တာနဲ့ပတ်သက်လို့ပစ္စည်းနဲ့ပူဇော်တာလည်းရှိတယ်လက်ဥချင်းကိုရှေ့ဖို့ပူဇော်တာလည်းရှိတယ်အကျင့်နဲ့ပူဇော်တာလည်းရှိတယ်နော်အဲလိုပူဇော်ကြတယ်အခုလည်းညဇောဘုရားကညဇောဘုရားကိုသူမနာမေးတာကဒါပဲအဲ့တော့ညဇောဘုရားကဘယ်လိုဖြေလဲဆိုတော့သူမနာတဲ့
နတ်ပြည်ရောက်သွားတဲ့အဲဒီယဟန်တော်နှစ်ပါးနတ်ပြည်ရောက်သွားတော့ယဟန်ဖြစ်သွားလားလားနတ်ဖြစ်သွားတာလားနတ်ဖြစ်သွားတော့အဲဒီနတ်သားနှစ်ယောက်ကလူတဲ့နတ်နဲ့မလူတဲ့နတ်လို့မကွဲသွားဘူးလားလူတဲ့နတ်သားကမလူတဲ့နတ်သားကို၅မျိုးသားတယ်လူတဲ့နတ်သားကမလူတဲ့နတ်သားတဲ့အသက်လဲပိုရှိတယ်ဘာလဲပိုရှိတယ်မလူတဲ့နတ်သားတဲ့လူတဲ့နတ်သားကအသက်လဲပိုရှိတယ်အစင်းလဲပိုလှတယ်ချမ်းသာလဲပိုကြီးတယ်ချမ်းသာလဲဘာဖြစ်လဲအေးအဲ့တော့အသက်ရှိတယ်ဆိုတာလဲရှိခြင်းနဲ့ရှိတယ်လားကုသိုလ်ရှိမှရှိတာလားအစင်းလာတယ်လေဆိုတာလေလာကျင်နိုင်လာတာလားကုသိုလ်ရှိမှလာတာလားကုသိုလ်ရှိမှလာပါဗျာ။ဒီချမ်းသာတယ်ဆိုတာလေချမ်းသာကျင်နိုင်ချမ်းသာမှလားကုသိုလ်ရှိမှချမ်းသာတာလားကုသိုလ်ရှိမှလာပါဗျာ။အခုကြည့်ကုသိုလ်တစ်မျိုးသာတာနဲ့ဘယ်နှမျိုးသာလဲမေး၅မျိုး။ဘယ်နှမျိုးသာလဲ၅မျိုးသာပါဗျာ။ဒီကုသိုလ်တစ်မျိုးသာတာနဲ့အသက်လည်းပိုရှိတယ်။အစင်းလည်းပိုလှတယ်။ချမ်းသာလည်းပိုကြီးတယ်။အချမ်းရံပရိသတ်လည်းပိုများတယ်အချမ်းရံပရိသတ်လည်းမများဘူးလားများပါဗျာအချမ်းရံပရိသတ်ဆိုတာလည်းများခြင်းနိုင်များတာလားကုသိုလ်ရှိမှများတာလားကုသိုလ်ရှိမှများပါဗျာကုသိုလ်ရှိမှများတယ်ဟုတ်ပြီလားတချို့မှာတခါတည်းပစ္စည်းတွေရှိတယ်ယာတုတွေရှိတယ်အချမ်းရံမရှိတဲ့ပုံစံတွေမရှိဘူးလားရှိပါဗျာရှိတယ်အခုအချမ်းရံလည်းပဲသူများတဲ့ပုံများတယ်ဘောတော့မှအကြီးအကဲအစိုးရလည်းဖြစ်တယ်ဘာဖြစ်လဲအကြီးအကဲအစိုးရဖြစ်တယ်ဆိုတာဘုန်းကြီးတို့လူတိုင်းလူတိုင်းဖြစ်ခွင့်ရှိတာမရှိဘူးကုသိုလ်ရှိတဲ့ပုဂ္ဂိုလ်မှာအကြီးအကဲဖြစ်ခွင့်ရှိတယ်ကုသိုလ်ရှိတဲ့ပုဂ္ဂိုလ်မှာအကြီးအကဲဖြစ်ရတယ်အကြီးအကဲဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကြီးအများကြီးရှိတယ်ဖြစ်ရလားမဖြစ်ခြင်းမဲ့လည်းမဖြစ်ရဘူးလားဖြစ်ရတယ်မဖြစ်ခြင်းမဲ့လည်းဟာခမည်းမလုပ်လို့မဖြစ်ဘူးခမည်းလုပ်မှဖြစ်မယ်ခမည်းမအုပ်ချုပ်လို့ခမည်းအုပ်ချုပ်မှဖြစ်မယ်စသည်ဖြင့်အကြီးအကဲသူကံကိုပဲအကြီးအကဲကံဆိုတာမပါလာဘူးလားအခုနတ်သားနှစ်ယောက်မှာကဲအကြီးကဲချင်းတူလားမတူပါဘူးတပါးကခုနကပြောတဲ့မလူခဲ့တဲ့နတ်သားကအသက်လဲတူတယ်အစင်းလဲမလှဘူးဘာကြီးလို့ချမ်းသာလဲနေတယ်အချွေရန်ပရိသတ်လဲနေတယ်ငယ်သားပဲဖြစ်တယ်အကြီးကဲမဖြစ်ဘူးဟုတ်ပြီလားမှန်ပါဗျာအဲဒါကြောင့်မို့လို့မိမိတို့မှာအကျိုးပေးနေတယ်ဆိုတာဘုရားရှင်နတ်တွေကမတာလားကုကုတို့ကပေးတာလားအဲ့လိုသိလို့ရှိရင်ကုသိုလ်ပြုရမှာပြင်းစရာကောင်းလေးလားမကောင်းပါဘူးပြင်းစရာမကောင်းဘူးကုသိုလ်ကိုစိတ်ဝင်စားတာပြုရမယ်။အော်ကုသိုလ်ကတို့ကောင်းကျိုးပေးနေပါလား။ကောင်းကုကောင်းမှုကုသိုလ်လုံးမှကောင်းကျိုးရမှာပါလား။ဆိုတော့ကုသိုလ်ပြုရတာအာယံဝန္တာပိဋိသောမရတမပြုနိုင်ဘူးလား။ပြုနိုင်လေ။အဲ့ဒါနဲ့အခုနတ်သားနှစ်ယောက်အဲ့လိုဖြစ်သွားတော့သုမနာမေးဖို့လေးကကောင်းတယ်။ဒါနဲ့အဲ့ဒီဘုန်းကြီးတို့သုမနာရဲ့အထုပ်ပတ်ဒီလေးနဲ့နည်းနည်းပြောကြအောင်ဆို။ဘုန်းကြီးတို့နာနာယူဟောင်းမယ်လို့ဆိုတော့ဘုန်းကြီးတို့တနာယီလောက်နဲ့ပဲအေးအေးဆေးဆေးဟောမှာပါပဲအကုန်လုံးချုံမိမပြီးအောင်ဟောပရိသတ်တွေတက်ပြောင်းနေမှာတော့အဲဒါဆိုတော့သုမနာရဲ့အထုပ်ပတ်တိပြောမယ်ဆိုလို့ရှိရင်ဒီသုမနာကဝဒနာမင်းရဲ့သမီးတော်ခဏနည်းအရွယ်လေးပြည့်အတိလိမ္မာဉာဏ်ပညာကြီးပုံကသူဘယ်လိုလုပ်ပြီးတော့မေးတာလဲလို့မေးတဲ့အချိန်ကကျတော့အဘိဓေကသူ့မှာမောင်လေးနှစ်ယောက်ရှိဗာလေးနှစ်ယောက်ရှိမောင်လေးနှစ်ယောက်ပါပဲမွေးကင်းစကလေးလေးနှစ်ယောက်တယောက်ကမောင်အရင်တယောက်ကသူတို့ပုရောဟိတ်ကသားအဲဘင်းကြီးကနောက်တော်တွေမှာပဲခေါ်ပြီးတော့မွေးတော့ဘရင်သားဖြစ်တဲ့မောင်လေးကိုတော့ပလင်ပေါ်မှာမွေးထားတယ်အဲပုရောဟိတ်သားကိုတော့ပလင်အောက်မှာပေါ့လေသူကသူနဲ့သူနဲ့ဆိုင်ရာအချင်းနဲ့အချုပ်နဲ့အဲ့လိုမွေးထားတော့သူကလည်းပဲအဲ့ဒီအချင်းကိုသူ့မနာလေးကအမှတ်တမဲ့သွားတော့အဲ့ဒီမွေးကင်းစကလေးလေးတယောက်ကတယောက်နဲ့တယောက်စကားပြောတယ်အပေါင်းကကလေးလေးကအောက်ကကလေးလေးကိုနှမ်းပြောတယ်တကယ်ချင်းမင်းဘုံငကောတော့မှာလှူလှူလို့ပြောတော့မင်းမလူဘူးတဲ့မင်းမလူတော့အခုကျမ်းမြေပေါ်မှာမင်းအဝတ်ကျမ်းကြီးခင်းပြီးတော့မင်းအိပ်ရတာပေါ့တဲ့ဒါအပေါ်ကလေးအောက်ကကလေးကိုပြောတာစကားပြောတဲ့အရွယ်မဟုတ်ဘူးဒါအောက်ကကလေးကလည်းအပေါ်ကကလေးကိုဗာပြန်ပြောလဲဆိုတော့အမေကမင်းကကြွားမိပါနဲ့တဲ့မင်းကရွှေပလင်းကြီးနဲ့ငွေပလင်းကြီးနဲ့ဆိုမင်းရွှေပလင်းငွေပလင်းကလည်းဓာတ်ပဲတဲ့ငါကအောက်ကကျမ်းမြေကလည်းဓာတ်ပဲဓာတ်တာချင်းဒီကမင်းကဗာကြွားနေရတာလေတဲ့ဒါဒီလိုပြောတာအေးအဲ့လိုပြောတော့အဲ့သူမနာလေးကကြားတော့ဟာဒီရွယ်ကစကားပြောတဲ့အရွယ်ကငတ်မောင်လေးဓာတ်စကားပြောတယ်ဓာတ်စကားဆိုတာသာသနာ့တွင်စကားသာသနာ့ဘာစကားမဟုတ်ဘူးဧကန္တတော့ငတ်မောင်လေးတွေကသာမန်မဟုတ်ဘူးတဲ့အဲ့ဒါမျက်ကြီးကလာခဲ့တဲ့ယဟန်နတ်သားတွေဖြစ်ရမယ်အဲ့ဒါငါအဖေဘုရင်ကြီးသိသွားလို့ရှိရင်ငါအဖေဘုရင်ကြီးကဘုသူတ္တသိမ့်မရှိဘူးအဲ့ဒါတော်တော်ကြာကြလို့ရှိရင်
ငါမောင်လေးတွေကဟာဒီကောင်လေးတွေစကားပြောတဲ့အရွယ်မဟုတ်ဘဲနဲ့စကားပြောတယ်ဆိုဘီလူလေးတွေကိုတပ်ပြီးဒုက္ခပြီအဲ့တော့ငါခရီးတံကြပြပြေးပြီးတော့မှဒီအကြောင်းငါဘုရားကိုမေးမယ်ဆိုတော့မှဝိမနာလေးကပညာရှိဆိုတော့ပညာရှိတွေ့ပြေးကြည့်တဲ့မှန်ဆိုတာမရှိဘူးလားတကယ်လည်းပဲအဲ့ဒီသူ့မောင်လေးတယောက်ကတကယ်ယဟန်ဘဝကဘယင်းတို့ရန်တော်မူပြီးတော့ဘယ်ရောက်သွားတာမင်းရောက်ပြီးရောက်သွားတာဟုတ်ပြီလားအဲ့တော့အဲ့ဒီယဟန်နှစ်ပါးရဲ့အထုပ်ပတ်ဒီလေးဘုန်းကြီးတို့နည်းနည်းပြောမယ်ဆိုလို့ဒီအဲ့ဒီယဟန်နှစ်ပါးကလူပြည်ဌာနလူလောကတို့မှာသူတို့နှစ်ပါးကလည်းတငယ်ချင်းတကယ်သရာလည်းကောင်းတယ်သီလလည်းကောင်းတယ်အကျင့်လည်းကောင်းတယ်အဲ့တော့သရာလည်းကောင်းတယ်သီလလည်းကောင်းတယ်ဉာဏ်ပညာလည်းကောင်းတယ်တပါးကတာရဏိယဝတ်ကိုဖြည့်တယ်တာရဏိယဝတ်ဖြည့်တယ်ဆိုတာကဆုံးမှန်သွားပရမတ္တကကြားလည်းတပိတ်တစ်လုံးကိုတန်ခါတည်းလှူလှူပြီးတော့နောက်တစ်ခါပြန်ပြီးတော့ဆုံးခံအဲ့ဒီတည်းကလည်းလှူလို့သူတပါးသာကြံမှသူကစားအဲ့လိုပဲအလူခံလိုက်အဲတန်ခါတည်းလှူလိုက်ပြီးတော့မှကြံမှသူကစားအဲသင်္ကေတချင်းယဟန်တပါးကတော့သူတပါးသာပဲဆုံးခံတယ်ဘယ်သူမှမလှူသူကသူကုစားဖြစ်အဲ့တော့လှူတဲ့ယဟန်တော်ကဘာပြောလဲသင်္ကေတချင်းမင်းအဲ့ဒါလုံးမလုံးနဲ့သံဃာထဲမှာတို့နေရမှာကအကြာကြီးသံဃာကြီးကမရှိဘူးလားရှိပါရဲ့ဗျာသံဃာကြီးကသိပ်ပြီးတော့ရှိတော့သင်္ကေတချင်းယာတဲ့သိရှင်လုံးမကရှိတော့တို့တန်တရရိခာတို့ဆိုတာစာနာရိခာဆိုတာလူတွေဒါနဆိုတာစာနာရိခာဒါနကုသိုလ်ကဗာရိခာလေမှန်ပါရဲ့ပါဘုရားရှင်လျာဘွားတိုင်းဘွားတိုင်းစာရေးဟူရေးနေထိုင်ရေးဆိုကြတဲ့အသုံးဆောင်ပရိဘောဂတွေပေးတာဒါနကုသိုလ်ကပေးတာမပေးဘူးလားပေးပါဗျာစာစရာပြည့်စုံတာဒါနကုသိုလ်ဝတ်စရာပြည့်စုံတာဒါနကုသိုလ်နေစရာပြည့်စုံတာဒါနကုသိုလ်အသုံးဆောင်ပရိဘောဂတွေပြည့်စုံပေးတာဒါနကုသိုလ်တငယ်ချင်းတဲ့အဲ့ဒါမင်းကဥပဒါကိုပဲစားပြီးမလူဘူးဆိုလို့ရှိရင်မင်းနောင်တန်တရာကြရင်မင်းဆင်းရဲလိမ့်မယ်။မင်းဆင်းရဲသားဖြစ်လိမ့်မယ်။အာတငယ်ချင်းတရားရံကမတွေထူတဲ့ပစ္စည်းကိုတ냐မပေးတော့ကိုယ့်ဟာကိုစားမလူပါဘူးဆိုတော့ तू ကလည်းသူ့စီခြင်းနဲ့ तू ဟုတ်လို့ကိုကလည်းမဟုတ်ဘူးတငယ်ချင်းကိုလည်းစားပေါ့တ냐လည်းလူပေါ့ဘယ်လို့မှပြောလို့မရဘူး။အဲ့တော့တို့နှစ်ပါးတဘာနဲ့တဘာသရာချင်းတူတယ်သီလချင်းတူတယ်ပညာချင်းတူတယ်တဘာကလူတယ်တဘာကမလူဘူးလို့မကွဲဘူးလားမှန်ပါဗျာတကယ်ပဲအဲ့ဒါလေသူမနာတွေးတဲ့အမှန်ပဲဘုရားကဖြစ်ခဲ့တာအမှန်ပဲအဲ့ဒီယဟန်တော်နှစ်ပါးပြန်တော်မူတော့နတ်ပြည်ရောက်သွားတော့လူတဲ့ယဟန်နာသားကမလူတဲ့ယဟန်နာသားကိုဘယ်နှမျိုးသားလဲငါးမျိုးသားလေအဲသူမနာကတခါမေးပြန်တယ်ဆိုကြည့်နတ်ပြည်မှာ၍သုတိတော်ခါနတ်ပြည်မှာ၍သုတိတော်ခါလူပြည်ပြန်လာလူစားဖြစ်ရာလူပြည်ပြန်လာလူစားဖြစ်ရာထိုလူနှစ်စားသာနာချင်းဟာထိုလူနှစ်စားသာနာချင်းဟာမိတို့လေစိတ်ထဲတိလိုပါမိတို့လေစိတ်ထဲတိလိုပါညပြီမာ၍သုတေသောခါလူပြည်ပြန်လာလူစားဖြစ်ရာထိုလူနှစ်စားသာနာခြင်းဟာမိတို့လေစိတ်ထဲတိလိုပါအဲ့တော့လူပြည်ကနေတက်သွားတဲ့ယဟန်တော်နှစ်ပါးနတ်ပြည်မှာနတ်စည်းစိမ်ကိုမခံစားဘူးလားမှန်ပါပါဘုရားတပါးကအသက်ရှည်စွာခံစားရတယ်ဘယင်းတို့အစင်းလာစွာခံစားရတယ်ချမ်းသာကြီးစွာခံစားရတယ်အချွေယံပရိသတ်များစွာနဲ့ခံစားရတယ်အကြီးအကဲအဖြစ်နဲ့ခံစားရတယ်ဟုတ်ပြီလားမှန်ပါဘုရားတပါးကတော့အသက်တိုးရှားတယ်အစင်းလည်းမလှရှားဘူးဘယင်းတို့ချမ်းသာလည်းနေတယ်ချွေယံပရိသတ်လည်းနေတယ်နေသားပဲဖြစ်တယ်အဲ့တို့ဓာတ်သက်ကုံတော့လူပြည်ထဏလူလောကအသီးသီးမရောက်လာဘူးလားရောက်ပါဗျာရောက်လာတော့အဲ့ဒါမှာနတ်ပြည်ကသုတိလာတဲ့လူတဲ့နတ်သားနဲ့မလူတဲ့နတ်သားလို့လူပြည်မှာမကွဲသွားဘူးလားမှန်ပါဗျာအေးဆိုကြည့်လူပြည်ပြန်လာလူလူစားဖြစ်ရာသက်ရှိစင်လာဒုက္ခချမ်းသာဆံရံများစွာကိုရလေတာမလူတဲ့လူရဲ့သံမှုပါသူမနာတဲ့
နတ်ပြည်ကနေပြီးတော့မလူတဲ့နတ်သားရဲ့လူတဲ့နတ်သားရဲ့လို့နှစ်ဦးအဲ့ဒါလူပြည်ဌာနလူလောကရောက်လာ။ရောက်လာတော့အမျိုးကောင်းသားနှစ်ယောက်ပဲသွားပြတော့မှအတူတကွမဖြစ်ဘူးလား။မှန်ပါဗျာ။အဲ့လိုဖြစ်တဲ့စရဲချင်းကကြတော့လူတဲ့နတ်သားကမလူတဲ့နတ်သားကိုအပေါ်မှာ၅မျိုးသားတော့ကိုကြတော့လူတဲ့လူနဲ့မလူတဲ့လူတို့နှစ်မျိုးမကွဲသွားဘူးလား။မှန်ပါဗျာ။လူတဲ့လူကမလူတဲ့လူကို၅မျိုးသားတယ်။လူတဲ့လူကမလူတဲ့လူကနှစ်မျိုးသားလေ။ငါမျိုးသားတွေအဲဒါကြောင့်ဘုန်းကြီးတွေသိတတ်တယ်ကိုယ့်တဲ့သားလို့ရှိရင်အဲဒါဝမ်းသာရမှာလားမနာလိုရမှာလားဝမ်းသာနော်ဘာပဲလို့သာတာလဲမင်းကောင်းမှုသာလို့အစစသာတွေဘာသာလို့သာတာလဲကောင်းမှုသာလို့သာတာဒီအဲဒါကြောင့်မလို့ကိုကနေပြီးတော့ဆူတောင်းရမှာကဩသူကောင်းမှုသာခဲ့လို့အတိတ်ဘဝကကောင်းမှုတွေငတ်တဲ့များခဲ့လို့သူဒီငတ်တဲ့အစစအရာရာသာနေပါလားဝမ်းသာနော်ဝမ်းသာပြီးတော့ကိုယ်လည်းပဲဘာတွေကြိုးစားမှာကောင်းမှုတွေကြိုးစားနော်မှန်ပါဗျာကောင်းမှုစုံအောင်ကြိုးစားအခုကောင်းမှုတစ်ခုတည်ရင်ဘယ်နှမျိုးသာလဲမှန်ပါဗျာဒါပဲနှစ်ခုသာရင်10မျိုးမသာဘူးလားမှန်ပါဗျာသုံးခုသာရင်15မျိုးမသာဘူးလားမှန်ပါဗျာဒါ ड़ी ဟုတ်ပြီလားအဲဒါကြောင့်ကောင်းမှုစုံအောင်လုပ်ဘုန်းကြီးတို့ခေါင်းကြီးတို့ဘုရားရှင်ကိုယ်တော်မြတ်ကြီးဆုံးမတဲ့အဆုံးမဘုန်းကြီးကသိတဲ့သဘောကြဘုရားအဆုံးမကိုခြုံပြီးတော့မှအရှင်ဘုရားတပည့်တော်တို့ကလည်းစာရီနဲ့သိမ့်မဖတ်နိုင်ဘူးခင်ဗျာတပည့်တော်တို့ကလည်းအလုတ်ကံကအင်မတန်များတော့ဘုရားအဆုံးအမတွေလည်းအကုန်လုံးသိကျင်တယ်ဘုရားအဆုံးအမလိုရင်းအရှင်ဘုရားချုပ်ပြောသားမှာဆို3မျိုးတည်းရှိတယ်3မျိုးရှိ3မျိုးပါဗျာ3မျိုးတည်းရှိအဲ့တော့3မျိုးလောက်ဆိုရင်တော့မမှတ်မိဘူးလားမှန်ပါဗျာသမ္မာတမ္ပတအကရဏံကုသလသုဘသံဗရံသစိတပရိယောဒသနာဧတံဗုဒ္ဓနာသာသနာသဗ္ဗဗဗ္ဗတယုံမာတောတောင်းခယံတမှုအကုသိုလ်အဆုဟုတွေကိုအကရဏလုံးဝပြောင်းစင်အောင်ရှောင်ကျင့်တမှုမပြုတ်မလုံလာခြင်း၎င်းအကုသိုလ်မှန်သမျှသေးသေးကြည်ကြည်နည်းနည်းများများဘာမှမလုံနေတားမြစ်တဲ့အဆုံးမနော်မှန်ပါဗျာဥဒနာတကာမမဂ္ဂသုံးကုန်တိရှိရှိသမျှကုသလတွေကိုဥပသမ္မာရာတစ်ဆင့်နဲ့တစ်ဆင့်ရင်းတယ်ရောင်တစ်ဆင့်နဲ့တစ်ဆင့်မြင့်တယ်မြောင်အသင့်ပုံတွေပြည့်စုံစေခြင်း၎င်းကိုယ်တော်ကြတော့စုံအောင်လို့တစ်စင်းနဲ့တစ်စင်းမြင့်အောင်လို့ဟုတ်ပြီလားမှန်ပါဗျာ။ဘာဖြစ်လို့လဲဆိုတော့အကျိုးပေးတယ်ဆိုတာဖရာမလို့အကျိုးပေးတာလားဘုန်းကြီးတို့ကုသိုလ်စုံလို့အကျိုးပေးစုံလားလားကုသိုလ်ပေးလို့ကုသိုလ်စုံပါဗျာ။အေးဖရာကတော့ဤပြောပြတာနော်မှန်ပါဗျာ။အေးလဲနဲ့တက်ပြီးတော့ဖရာကလာဖို့မှာလားမှန်ပါဗျာ။ဘိုးနဲ့ဖန်ဆင်းပြီးတော့ကောင်းမင်ဘုရားချပေးမှာလားချပေးဘူးနော်ကိုယ်ကုသူကိုအာကိုတဲ့ကိုယ်ကုသူကကိုယ်ကိုမြင့်မြင်လူမြင့်နေဆိုတာအလိုလိုမြင့်လာလားကိုယ်သူမြင့်လို့မြင့်လာလားကိုယ်သူမြင့်လို့မြင့်ပါဗျာအဲ့တော့ကိုယ်ကုသူမြင့်ရင်ဘာနဲ့မြင့်ရမှာလဲကိုယ်သူနဲ့မြင့်တဲ့ဒါကြောင့်မလို့ကုသလသာကမ္မမဂ္ဂလောကုတ္တိရှိသည်များကုသလတွေကိုဥပသမ္မာရာတစ်ဆင့်နဲ့တစ်ဆင့်မြင့်တယ်နေအောင်တစ်ဆင့်နဲ့တစ်ဆင့်မြင့်တယ်နေအောင်အသိပုံတွေပြည့်စုံစေခြင်း၎င်းသစေတပရိယောတပနာမိမိဆိုင်ပုတ်တည်ဝင်သည်ခရုသိအနေဖြူစင်းစေခြင်း၎င်းစိတ်ကိုယ်ဘယ်တော့မှအညစ်အနောက်အရှုပ်အပူမခံနိုင်စိတ်ကိုယ်အမြဲတမ်းဖြူစင်းကြည်လင်အေးမြလေအောင်ထားတဲ့စိတ်ညစ်မခံနိုင်ဟုတ်ပြီလားမှန်ပါဗျာဧတံအဟုဘောကင်းကုသိုလ်သိဆိုင်စေဤသုံးမျိုးသည်ဗုဒ္ဓံခင်သာတဲ့တူတွင်တော်မူသည့်စူစူထုထမြတ်ဗျာတို့၏သာသနာလိုရင်းနှုံးပြထုံးပြခြင်းသုံးကြပါစေဆုံးမတော်မူကြပါ၏တည်ဘုရားအဆုံးမအလုံးမဘယ်နှမျိုးလဲဘုရားအဲ့ဒါလေးကိုချုပ်ပြီးတော့ဆောင်ထားခြင်းဆိုကြည့်အာဟုသူရှောင်ကုသိုလ်ဆောင်ကျူအောင်စိတ်ကိုထားအကုသိုလ်ဆောင်ကုသိုလ်ဆောင်ကုအောင်စိတ်ကိုထားကုအောင်စိတ်ကိုထားအဲ့ဒါမိမိတို့ဒီကနေ့သရဏဂုံ၃ပါးနဲ့တူတာ၈ပါးတိလကုသိုလ်တွေလည်း၆တိအခုတရားကိုလည်းနာပြဥပပစ္စည်းအတိအတိတွေလည်းမိမိတို့ကိုလူတန်းပူဇော်မှုမပြုဘူးလားပြုပါဗျာအေးတိလကုသိုလ်ကောဒါနကုသိုလ်ကောပိုင်းတို့ဝေယဝိဇ္ဇကုသိုလ်ကတရားနာတဲ့ဓမ္မသဝနာကုသိုလ်ဆိုဓမ္မတိလဘာဝနာအကုန်မဆုံးသွားဘူးလားဆုံးပါပါဘုရားအဲ့တော့ဘုနာကစကားကိုပြန်ဆက်မယ်ဆိုလို့ဒီသူမနာမြတ်ကြီးကသုတိလာတဲ့နတ်သားမြောက်လူပိတနာလူလောကမှာလူနဲ့လူရဲ့လူမလူတဲ့လူဖြစ်သွားတာလူတဲ့လူကမလူတဲ့လူကို၅မျိုးသားဘယ်နှမျိုးသားလဲ၅မျိုးသားပါဘုရား
လူတဲ့လူကမလူတဲ့လူတဲ့အသက်လဲပူပြီးတော့ရှိသည်ဘာပူရှိတယ်အေးဒါကြောင့်မလို့အသက်ရှိတဲ့လူတွေတွေ့လို့ရှိရင်တို့ကရှိကုသိုလ်ကောင်းကြတယ်လို့တချို့ဒီလိုမပြောဘူးလားကုသိုလ်ကောင်းလို့သမားတဲ့အသက်ရှိတာနော်အေးနောက်တကသမားတဲ့အစင်းလဲပူလှတယ်အစင်းလဲဘယ်လိုနေလဲအစင်းလှတယ်ဆိုတာလဲလှကျင်တိုင်းလှတာလားကိုယ်တို့တာမလှပြီအဲ့ဒါကြောင့်သမ ्या ကိုတဲ့သားလှလို့ရှိရင်လည်းမနာလို့ရှိ ਉ မလားမရှိပါဘူးမနာလို့မရှိနေကိုတဲ့သားတဲ့ဆိုတာသူ့မှာအဲ့ဒါသားစရာကုသိုလ်ရှိလို့သားတာအစင်းလည်းပို့ပြီးတော့လှတယ်ချမ်းသာလည်းပို့ပြီးတော့ကြီးတယ်ဇင်းသားရဲ့ချမ်းသာဘောရင်တို့တတိရဲ့ပြည့်စုံရှိတဲ့လူရဲ့နှမျိုးမကွဲဘူးလားအေးဇင်းရဲဆိုတာလည်းဇင်းရဲတဲ့ကံပါလို့ဇင်းရဲတာပဲတဲ့ဟုတ်ပြီလားချမ်းသာတယ်ဆိုတာချမ်းသာစေတတ်တဲ့ကုသိုလ်ကံပါလို့ချမ်းသာပြီးဘုရားကဖန်ဆင်းလို့ဆင်းရဲတာလူချမ်းသာနှမျိုးကိုရလာလားဟုတ်ပါဘူးခင်ဗျာကိုယ်ကံကကိုယ့်ကိုဖန်ဆင်းလိုက်တယ်တဲ့ဘယ်သူကဘယ်သူကိုဖန်ဆင်းတာဟုတ်ပါဘူးခင်ဗျာအေးအဲ့ဒါဘယ်ရင်တို့ပြိဋ္ဌာတိကုသိုလ်မရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုယ့်ကိုဆင်းရဲတာဖြစ်အောင်လည်းဖန်ဆင်းနေအသက်တူအောင်လည်းဖန်ဆင်းနေဘယ်ရင်တို့အယုတ်ဆိုးအောင်လည်းဖန်ဆင်းနေအစင်းမလားအောင်လည်းဖန်ဆင်းနေသင်အောင်လည်းဖန်ဆင်းနေအရာကိုဒီဖန်ဆင်းရှင်တယ်ဖန်ဆင်းရှင်ကတယောက်တည်းလားအများကြီးလားအသီးသီးပဲပုဂ္ဂိုလ်အသီးသီးကိုယ့်ကိုယ်ကိုဖန်ဆင်းတာပဲနော်မှန်ပါဗျာအဲ့တော့ဒီပြိဋ္ဌာန်တွေကိုခေါင်းကြီးကမေးကြည့်မယ်သင်ရဲ့သားဖန်ဆင်းရှင်လားဖန်ဆင်းရှင်ပါဗျာဖန်ဆင်းရှင်လို့နော်ဒါပေမဲ့အယုတ်ဆုံးအောင်ဖန်ဆင်းရှင်လားဖန်ဆင်းရှင်ပါဗျာဒါပေမဲ့ဘုန်းကြီးတို့အသက်တူအောင်ဖန်ဆင်းရှင်လားဖန်ဆင်းရှင်ပါဗျာအေးအချွေရံမင်းအောင်လည်းဖန်ဆင်းရှင်လားအဲ့ဒီအငယ်သားပြည့်အောင်လည်းဖန်ဆင်းကြလားဖန်ဆင်းပါဗျာဒါရင်လည်းငယ်သားနဲ့လူကြီးဘယ်သူကများတယ်ငယ်သားများပါဗျာညီစင်ရဲသားနဲ့ချမ်းသာတဲ့ပုဂ္ဂိုလ်ဘယ်သူများလဲငယ်သားများပါဗျာအဲ့ဒါကြောင့်ဘုန်းကြီးတို့တရားမနာရတာသိရှုံးနေတရားမနာတော့အဲ့ဒါတွေမသိမသိတော့ဘုရားကိုစင်ရင်အောင်လို့အသက်တူအောင်လို့အနာရောဂါများအောင်လို့ဟုတ်ပြီလားချေရောင်းမရောင်းလို့အဲ့လိုဖြစ်နေတာအဲ့တော့သူမနာတဲ့လူတဲ့လူကမလူတဲ့လူကအသက်လဲပို့ပြီးတော့ရှည်တယ်အစင်းလဲပို့ပြီးတော့လှစေတယ်ချမ်းသာလဲပို့ပြီးတော့ကြီးစေတယ်အချွေရံပရိသတ်လဲပို့ပြီးတော့များစေတယ်အကြီးအကဲလဲဖြစ်တယ်အကြီးအကဲလဲဖြစ်တယ်လို့ဘယ်နှမျိုးသားလဲ5မျိုးသားတယ်အဲ့တော့သူမနာလေးကမေးဦးမယ်တခါအဲ့တော့သူမနာလေးအထုပ်ပတ်တွေလဲဘုန်းကြီးပရိသတ်တွေပြောမှပြည့်စုံတယ်နော်သူမနာလေးအထုပ်ပါတိပြောမယ်ဆိုတော့သူမနာလေးကလည်းတာမန်ပုဂ္ဂိုလ်မဟုတ်ဘူးသူကအခုသောတာပန်ပုဂ္ဂိုလ်လည်းဖြစ်နေတယ်ဆိုတော့အိုး60တကဘာတည်းကိုပြန်ကြည့်လိုက်60တကဘာတည်းတုန်းကလောကမှာဝိပဿနာဘုရားရှင်ကိုယ်တော်မြတ်ကြီးပွင့်တယ်ဘုရားပွင့်ဝိပဿနာဘုရားရှင်ကိုယ်တော်မြတ်ကြီးပွင့်တဲ့အချိန်ကမှအဲ့ဒါမှထူးခြားချက်ရှိတယ်ဝိပဿနာမြတ်စွာဘုရားရဲ့ခမည်းတော်ကြီးကဗန္ဓုမတိမင်းကြီးတဲ့ဗန္ဓုမတိမင်းကြီးအာဘာဓုမတိမင်းကြီးကလည်းဘုရားကြည်ညိုလိုက်တဲ့ဖြစ်မှဒီဘုရားကငါသားပဲတဲ့အဲ့ဒါအဲ့တော့ငါသားဘုရားကိုဘသူမှမလူပါဘူးငါပဲလူမေဘာဓုမတိမင်းကြီးကအလူလောဘမကြည်ဘူးလားကြည်ပါရဲ့ဗျာအာဘုရားကလည်းငါသားဘုရားတရားကလည်းငါသားရဲ့တရားသံဃာတွေကလည်းငါသားရဲ့သံဃာတွေအဲ့ဒါငါပဲဘုရားတရားသံဃာယရဏသုံးပါအကုန်လူမေဘသူမှမလူရယင်ကြီးကအလူလောဘမကြည်ဘူးလားကြည်ပါရဲ့ငါနဲ့တူမဲ့ဘယ်သူမှမလူရတယ်ဆိုတော့အရာတကားတဲ့တန်ယူပိသားတွေရောစေတနာပတိတွေရောရတုရသားတွေဘယ်သူမှမလူပါဘူးအေးအဲ့ဒီတော့တန်ယူပိသားတွေစေတေမစေတေစေတေစေသားတွေအလုံးအကုန်လုံးကဟာဒီလိုဆိုတော့မဖြစ်ဘူးဘုရားပွင့်လာတာသတော်အလုံးတို့ပွင့်လာတာဒုမင်းကြီးကလည်းအလှလောကကြီးလိုက်တာသူကြီးပဲဆိုတဲ့တို့မလူပါဘူးအဲ့လိုသလိုရှိရင်တော့တို့တော့ကုသိုလ်ကောင်းမှမပြီးပါလို့ရှိရင်တို့တော့ဆန္ဒဒုက္ခတွေစိတ်တော့ကိုပါပြီအာဘင်းကြီးသွားပြီးတော့တို့လည်းသူ့ကိုရဝိုင်းတော်ကပြောဥပါပဲဆိုတော့သေဒနာပတိနေတော့ကပြည်သူပြည်သားတွေကဘုရင်ကြီးဆံသွားတော့ဘုရားတောင်းတယ်ဟုတ်ပြီလားမှန်ပါဗျာသေဒနာပတိကဘာပြောလဲဆိုတော့အေးတို့လိုက်တောင်းပေးမယ်တောင်းလို့ရလို့ရှိရင်ကျွန်ုပ်ကိုဥစွာပထမလူခွေတရတသက်ပေးတဲ့ဟုတ်ပြီလားမှန်ပါဗျာအဲ့လိုဆိုလိုက်တောင်းငါပေးပါလေအရှင်သေဒနာပတိရဲ့အဲ့ဒါသေဒနာပတိကျောင်းရဲ့တော့ကတိုင်းပြည်ပြည်သားတွေကဘုရင်ကြီးဆံသွားတော့မှတောင်းဘုရင်ကြီးကလည်းမပေးဘူးငါဘုရားငါတရားငါတန်ခါငါပဲလူမေအာရှင်မင်းကြီးဒီလိုမဖြစ်ဘူးကျွန်ုပ်တို့လည်းပြေးပါလို့ဝိုင်းတောင်းတော့ဆိုပါတော့စေတနာပတိတွေကပြည်ပြည်သားတွေရရတဲ့အချိန်ကကြတော့စေတနာပတိက
ငါဖယားကိုလှူရတဲ့တရားကလေးရတာတဲ့ငါလှူမဲ့နေမှာဘယ်သူမှဘာကူမှမလှူပါဘူးအဲ့ဒါစေစေနာပတိအိမ်လာမဲ့လမ်းတစ်လျှောက်မှာလေအကောင်လုံးတက်တည်ချတာလမ်းကနေဘယ်သူမှဖျက်ပတ်တော့စားစရာတောက်စရာဆိုဘာမှမလှူရအဲ့လိုချတာအဲ့လိုချထားတဲ့အချိန်ကကြတော့ဝိုင်းတို့အဲ့ဒီသုမနာရဲ့အမေကငိုတယ်သုမနာရဲ့အမေကငိုတော့သုမနာကမေးတယ်အမေဘာဖြစ်လို့ငိုတာလဲသမီးတဲ့ဒီနေ့သင်အဖေသာရှိမယ်ဆိုလို့ရှိရင်တို့ဒီနေ့ဥစွာပထမလှူရမှာအခုသင်အဖေမရှိတော့တို့မလှူရဘူးအဲ့ဒါရှိမယ်ဆိုရင်သူ့အဖေကသေသနာပတိချုပ်သူ့အဖေမရှိတော့ဘူးပေါ့သဘောကအဲ့တော့သူမနာကမပြောလဲဆိုတော့အမေတဲ့သူမနာလောင်းလိုက်အမျိုးသမီးပေါ့အမေမပူနဲ့ဂျမလှူပြမကြည့်ဒေသနာပတိရဲ့ရှေ့တော်ကိုဂျမလှူပြမယ်အသမီးမဖြစ်ဘူးသူအိမ်ကြွတဲ့ချိန်မှာဘသူမှဘာမှမလှူကလမ်းကအကုန်လုံးစစ်သားတွေချထားတယ်အမေဘာတွေနဲ့ချထားတယ်ဂျမလှူပြမယ်ဂျမကိုရေမရောတဲ့ကန္တာလို့ဓမင်းချက်ပြီးပါလို့စွမ်းချက်ပြီးပါအမေလို့တဲ့ပုဂ္ဂိုလ်ကလည်းဒိဗ္ဗမတူချက်ပြီးဆိုတော့ချက်ပြီးတာပေါ့လေဓမင်းချက်ခဲ့တဲ့အဲ့ဒါချက်ပြီးဒီမျိုးတဲ့ခန္ဓာတို့တွေရလဲရတော့ရွှေပွက်တစ်လုံးနဲ့ထက်အဘောကရွှေပွက်တစ်လုံးအုပ်အုပ်ပြီးတော့မှအဲ့ဒီပေါ်မှာကျိုးတယ်နဲ့တုပ်ပြီးတော့မှကျိုးနဲ့တတ်တရတုပ်ပြီးတော့မှအဲ့ဒီမှာဇာတဲ့ပန်းကုံကြီးအုပ်တော့ညာလေးပန်းကုံကြီးအုပ်အုပ်တော့ရွှေပွက်တွေ့ရသေးလားမရပါဘူးဒါတွေ့ရလို့ဆိုပန်းကုံကြီးပန်းတုံးကြီးပဲတွေ့အဲ့ဒါကြီးသူကသူ့အချွေရံပိတ်တဲ့နဲ့တိုင်းပြီးတော့ဘုရားလမ်းကဘုရားကြွလာမဲ့နားမှာသွားဆောင်တော့ဝတ်စစ်သားတွေကအေးအနာမကန်နဲ့အနာမကန်နဲ့သူကဘုန်းရှင်ကရှင်တာမရှင်အမျိုးသမီးဆိုတာပြောတတ်ဆိုတတ်ရှိတယ်တဲ့။သမ ्या နောင်းဝင်အောင်လည်းပြောတတ်တယ်။အဲ့တော့သူကဘာပြောလဲအကိုတို့သူတို့ဘာဖြစ်လို့ကျမတို့ကိုအနမကခိုင်းတာလဲ။ဟာဒုစစ်သူကြီးကသူ့အိမ်ကြွတဲ့ချိန်မှာဘယ်သူမှစားပြာတောက်ချာမလူပါဘူးလို့ပြောထားတယ်။သူ့အရင်ဘယ်သူမှမလူပါဘူးပြောထားတယ်အမိတ်ထုတ်တာလေ။ကဲဦးတို့အကိုတို့ကျမလက်ထဲမှာစားပြာတောက်ချာဘာတွေ့လဲ။ဘာမှမတွေ့ပန်းကုန်းကြီးပဲတွေ့တာပဲ။ဒါပေမဲ့အရှင်တို့ရဲ့စစ်သူကြီးကပန်းကုန်းလေးတော့မလူပါဟာဒါတော့တူရတာပေါ့။ဒီလိုဆိုကျမကိုဖယ်ပေးတယ်ကျမလူမေအဲ့ဒါနဲ့မြတ်စွာဘုရားနဲ့တန်ဃာတွေလည်းကြွားလည်လာလဲသူကနေရှေ့တိုးပြီးတော့အဲ့ဒီပန်းကုန်းကြီးကိုကတ်တော့မြတ်စွာဘုရားကပန်းကုန်းလို့ပြီးတာလားရွှေခွဲလို့ပြီးတာလားရွှေခွဲလို့ပြီးပါဗျာအဲ့ရွှေခွဲဆိုတော့မြတ်စွာဘုရားမကင်ခံမကင်ကောင်းလို့ပေါ့အဲ့ဒါမြတ်စွာဘုရားကနောက်ကကပ္ပိယကိုပြလိုက်တော့ကပ္ပိယလက်ထဲသူကအပ်လိုက်အဲ့ဒါနဲ့ဇေသူကြီးအိမ်ရောက်လာတယ်ဗျာငါတို့ကခဲပဲပေါ်ဒီရပြီအာသစ်တင်တာပြီပြေလုံးကျူးသွားတယ်အဲ့နဲ့သူ့အိမ်မရောက်ခင်ဘသူမှခဲပဲပေါ်စီမလူပါဘူးဆိုတာအခုပါလာတယ်ဆိုတော့မျိုးလုံးပြူသွားတယ်။အဲ့ဒီတော့မှကပိယကနေပြီးတော့မှရွှေပွဲကြည့်သွားပြီးတော့အတော်မှဖြီးပြီးတော့မှရသော်ပြားကအဋိဌာန်လိုက်တယ်။ဘာဒီရွှေကွယ်ထဲမှာရှိနေတဲ့ကဏ္ဍလူဆန်းတပါးစားပြီးတန်တာ900အကုန်လုံးဖုံးပေးနိုင်စေတည်း။အဋိဌာန်နိဋ္ဌိတဘိုးလို့ခေါ်တဲ့နည်းနည်းလေးကအကုန်လုံးဖုံးပေးနိုင်စေတည်းဆိုတော့ရသော်ပြားကတပါးစားခိုက်ယူလိုက်တဲ့အထက်မှမလျော့သေးဘူး။နောက်တန်ဃာတွေတခါတည်းတပါးသာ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 အကုန်လုံးခတ်တန်ဃာ900သာကုံသွားတယ်အဲ့ဒါကဒီတိုင်းလေတန်ဃာတွေလည်းအကုန်ဖုံးပေးတော့ဈေးတင်နာပတိအင်္ဂါလူတွေကအကုန်လုံးဖုံးပေးတော့အဲဖုံးပေးပြီးတော့မြတ်စွာဘုရားကအနုမောဒနာတရားတွေပါတယ်ခေါ်ပေါ်အဲ့ဒါမှဘုန်းကြီးတို့ထူးခြားချက်ကလေးကသူ့မနာကအဲ့ဒီပန်းကုန်းကြီးကတ်တဲ့အချိန်ကမှသူကပန်းကုန်းအနေနဲ့ပဲကတ်ပါတော့ဘယ်လိုဆူတောင်းလဲဆိုတော့မြတ်စွာဘုရားမြတ်စွာဘုရားကိုတပည့်တော်ဒီဟာဒီပန်းကုန်းကိုလူရတဲ့ကုသိုလ်ကောင်းမှုကံကြောင့်ပန်းကုန်းကဘာကံလဲဆိုတော့သူမနာမာလာမြတ်လေးပံဘာပန်းနေတယ်သူမနာမာလာမြတ်လေးပံပါဗျာမြတ်လေးပံကိုပါဠိလိုသူမနာလို့ခေါ်တယ်မာလာကပန်းသူမနာမာလာမြတ်လေးပံပေါ့မြတ်စွာဘုရားမြတ်စွာဘုရားဟောဒီသူမနာမာလာမြတ်လေးပံကိုလူရတဲ့ကုသိုလ်ကောင်းမှုကံကြောင့်ဟောဒီမြတ်လေးပံကိုလူချစ်လူခင်ပေါ်သလိုလူမြတ်မြန်လို့ဒီပြည့်တော်ကိုဖြစ်လျက်ဘွာတိုင်းဘွာနဲ့လူချစ်လူခင်ပေါ်လူမြတ်မြန်လို့တဲ့ပုဂ္ဂိုလ်ဖြစ်ရပါစေသာအရှင်ဘုရားသုတ္တချက်တောင်းတယ်တပည့်တော်ရဲ့နာမည်ကိုလည်းဖြစ်လျာဘွာတိုင်းဘွာတိုင်းမှာသူမနာဆိုတဲ့အမည်နဲ့ဖြစ်ရပါစေတာအရှင်ဘုရားလို့သူကအဲ့လိုဆုတောင်းအဲ့လိုဆုတောင်းပေးတော့မှတန်ခိုးမှုလို့တဲ့မြတ်စွာဘုရားကအတ္တမသူ့အနုမောဒနာတရားဟောပြီးတော့ကြွသွားမြတ်စွာဘုရားကသူ့ရဲ့ဂုဏ်ကျေးဇူးကိုသိစေချင်တာနဲ့အဲ့ဒါအဋိဌာန်လိုက်တော့ဘုံနဲ့ဘုံပြီးပြီးတော့ဇေသူကြီးကဘသူကမှအပြည့်မရှာဘူးဘသူကမှအပြည့်မယူဘဲနဲ့ဒီပါအောင်နဲ့အဲ့ဒီဆွန်းကိုဘယ်သူလူလိုက်တာလဲမေးတော့သူမနာလူလိုက်တာအဲ့ဒါဘယ်သူရဲ့တမီးသူမနာလူလိုက်တာဆိုတော့တော်လိုက်တာတဲ့ဒီအမျိုးသမီးအင်မတန်လိမ္မာတယ်ဒီအမျိုးသမီးအင်မတန်လိမ္မာတဲ့အမျိုးသမီးဒီလိုလိမ္မာတဲ့အမျိုးသမီးကိုတို့ဇနီးပြုရမယ်ဆိုလို့ဒီတို့လိုယောက်ျားတွေမှာညရွာနေပါမခဲရင်ဘူးအဲ့ဒီစကားလေးခေါင်းကြီးကသိတဲ့သဘောကြ
အမျိုးသမီးလိမ္မာမအမျိုးသားတွေနတ်ရွာနိဗ္ဗာန်ရောက်မှာနော်မှန်ပါဗျာအမျိုးသမီးမလိမ္မာရင်အမျိုးသားတွေနတ်ရွာနိဗ္ဗာန်ရောက်မလားမရောက်ပါဘူးဟိုအကျဉ်းဥသိရောက်နေတာအဲ့လည်းဘယ်လိုပုံကိုယ်နေလဲအမျိုးသမီးမလိမ္မာအဲ့ဒါမှတ်အကျဉ်းဥသိကအမျိုးသားတွေတပုံကြီးပဲနော်မှန်ပါဗျာအေးအဲ့ဒါပြောရင်တော့အမျိုးသားအမျိုးသမီးတွေမလိမ္မာလို့ရောက်ပြီအဲ့လိုပဲမှတ်ပါတယ်ဟုတ်ပြီလားမှန်ပါဗျာအဲ့ဒါအခုကြည့်ပါစေတနာပတိပြောတဲ့စကားလည်းဘုန်းကြီးသဘောကျမ်းလို့ဒီလိုလိမ္မာရေးချရှိတဲ့အမျိုးသမီးတွေကိုအဲ့လားအိမ်တော်ပဲပြရမယ်သလိုရှိနေတို့လိုယောက်ျားတွေနတ်ရွာနိဗ္ဗာန်မခဲရင်ဘူးဆိုပြီးတော့မှအဲ့ဒီအမျိုးသမီးကိုစုံစမ်းပြီးတော့မှအဲ့ဒီအမျိုးသမီးကိုသွားပြတော့မှအဲ့ဒါစိတ်သူကြီးကြော်အဖြစ်နဲ့အဲ့ဒါခန်းလိုက်တယ်ဟုတ်ပြီလားမှန်ပါဗျာခန်းလိုက်တော့သူကလည်းမိဘကလည်းပဲမချမ်းသာဘူးလားမှန်ပါဗျာအေးစိတ်သူကြီးကလည်းချမ်းသာတယ်ဆိုတော့နှုတ်ဥပက္ခတကားတဲ့သူ့မှာပစ္စည်းပစ္စည်းတွေကြွကြွဝဝချမ်းချမ်းသာသာဖြစ်တော့သူလူရှင်တိုင်းနဲ့စိတ်တိုင်းကြမလှူပါဘူးလားအာအဲ့ကတ္တဗမြတ်စွာဝိပဿနာမြတ်စွာဘုရားလက်တဲ့ဆိုတော့သက်တော်ရှိတဲ့ဖြစ်ဆိုတော့အလူဒါနကိုတထားတဲ့တရားလဲဘူးတရားလဲနာဘောကြောင်းစားရေတွေ့တူအာဇီကံတေသတိဖြင့်အမျိုးမျိုးကကုသိုလ်ဒီအမျိုးမျိုးလုပ်တယ်ကုသိုလ်ဒီအမျိုးမျိုးလုပ်ကြတဲ့ခြင်းသာကြတယ်အဲ့ဒီကုသိုလ်ကောင်းမှုကံတွေကြောင့်နတ်ပြည်ရောက်မသွားဘူးလားရောက်ပါဘူးနတ်ပြည်ရောက်တယ်ဆိုသူနတ်ပြည်ရောက်ချင်းနတ်သမီးဖြစ်ဖြစ်ချင်းအဲ့ဒါမြတ်လေးပါမှုရွာချဘာမှုရွာချမြတ်လေးပါမှုရွာချတော့အာဒီနတ်သမီးကသူ့နာမည်သူ့မဲ့လာတယ်ဆိုတော့မှသူ့မနာဒေဝီလို့နာမည်မဲ့လိုက်တယ်။ဒါနတ်သမီးတဲ့။သူ့မနာဒေဝီလို့နာမည်မဲ့လိုက်တယ်။အဲဒါနတ်ပြည်မှာနတ်စီသေးကိုအပြည့်အစုံချမ်းချမ်းသာသာခံစားစံသားပြီးတဲ့အချိန်ကကြတော့အဲဒါနတ်ပြည်ဒီပြည်ကနတ်ပြည်ဒီပြည်နတ်ပြည်ဒီပြည်ကလူပြည်လူပြည်ကနတ်ပြည်60တကဘာတိုင်းနဲ့အပေမလားဘူး။ဘယ်နှစ်ကဘာအပေမလားလဲ။60တကဘာတိုင်းနဲ့အပေမလားပဲနဲ့ဘုန်းကြီးတို့ပြိဋ္ဌာန်တိအခုဂေါရမဘုရားရှင်ဂေါရမပွင့်တဲ့အချိန်ကမှကောသလမင်းကြီးနန်းတော်ထဲမှာသွားပြတော့ကောသလမင်းကြီးရဲ့သမီးတော်သွားပြတော့ဖြစ်သူသမီးတော်သွားပြတော့သူ့မွေးတဲ့နေ့မှာညလေးကံမှုကောင်းမင်္ဂရွာချဗာမှုရွာချညလေးကံမှုကောင်းမင်္ဂပါပါအေးကဲဘောရင်တပိဋ္ဌာန်မွေးတဲ့အချိန်ကမှအဲ့လိုထူးခြားချက်ကောင်းတဲ့နမိတ်တွေဆိုတာမရှာဘူးလားညာလေးပါမှုကောင်းမင်္ဂရွာချတော့ကောသလမင်းကြီးကဝန်တန်တော့လို့ဒါအမတန်ထူးခြားတဲ့ငါသမီးဟာဘုန်းရှင်ကံရှင်သမီးပဲဘုန်းရှင်ကံရှင်သမီးတို့မွေးတဲ့အချိန်မှာဘယ်တော့မှတယောက်တည်းမမွေးဘူးအချိန်ရံပြိဿနဲ့မွေးတယ်။သွားစားသွားစားတောင်းကြည့်ပြည်ထဲမှာအဲ့ဒါဒီနေ့မွေးတဲ့အမျိုးသမီးတွေဒီအချိန်မှာမွေးတဲ့အမျိုးသမီးတွေလိုက်ရှာရသမျှအကုန်လုံးခေါ်ကြည့်လိုက်ရှာလိုက်တော့အမျိုးသမီးပေါင်း900ရဘယ်လောက်ရလဲ900အဲ့ဒီအမျိုးသမီးတွေ900တို့ဒီငါသမီးနဲ့အတူတူပါမေးတာငါသမီးရဲ့အချမ်းရံတွေပဲဆိုတော့မှနတ်တော်တွေမှာခေါ်ပြီးတော့မှသမီးတွေအကုန်လုံးအဲ့ဒါဘင်းရဲ့သမီးတော်အဆောင်ဆောင်တိုင်းဝေးဘင်းရဲ့သမီးတော်အဆောင်ဆောင်တိုင်းဝေးတော့သူ့မနာကိုလည်းပဲဘင်းကြီးကယထာတစ်ဖြင့်မလုပ်ပေးထားဘူးလားမလုပ်ပေးပါဘူးဘုရောကတော့ယထာဖြစ်ပေါ့ဘုပြဆိုတော့ကားဖြစ်ပေါ့အဲ့ဒါသူ့သမီးလည်းယထာတစ်စီးသူ့သမီးရဲ့အချမ်းရံ900ကိုလည်းပဲယထာတစ်စီးစီလုပ်ပေးတယ်လုပ်ပေးတော့အဲ့ဒါသူတို့ဒီဘယ်နှခုတောင်းကြည့်ပြီးဇေတွန်ကြောင်းတိုက်ကိုဘုရားရှင်ကိုရမကြီးအလူခံဖို့ရာကြွလာတဲ့အချိန်ခါမှာအဲ့ဒါဘောဓရာမင်းကြီးကမြတ်စွာဘုရားနဲ့တူပါသံဃာတော်ရှင်မြတ်တွေကိုကြိုးလို့ရသူမနာတဲ့သင်နည်းတကွာသင်အချွေရန်ပရိသတ်900တို့မြတ်စွာဘုရားကိုသွားပြီးတော့ကြိုကြလို့ဆိုတော့သူတို့သွားပြီးတော့ယထာ900နဲ့သွားမကြိုဘူးလားကြိုပါဗျာအဲမြတ်စွာဘုရားမကြွလာမီသူတို့ကယထာဘောကဆင်းပြီးတော့လမ်းကနေနေရာတကျယူပြီးတော့မှကြိုကြတော့မြတ်စွာဘုရားကလမ်းမှာပဲအဲ့ဒီအမျိုးသမီးဒီကိုအဲ့ဒါတရားဟောနော်အဲ့ဒီအမျိုးသမီးတွေကိုအဲ့ဒါတရားဟောတဲ့အချိန်မှာကြတော့ဘယင်းတို့အဲ့ဒီအမျိုးသမီးတွေနဲ့တကွာသုမနာနတ်သမီးသုမနာနဲ့တကွာအမျိုးသမီး900တို့သောတာပန်ဖြစ်သုမနာနဲ့တကွာအမျိုးသမီး900တို့သောတာပန်ဖြစ်သွားပထမဦးဆုံးဘုရားဖူးပထမဦးဆုံးမြတ်စွာဘုရားကိုတရားနာသောတာပန်မဖြစ်သွားဘူးလားဖြစ်ပါရဲ့ဘုရားအေးဘယင်းတို့သဘူတိမလင်းရတောင်ကျွန်းမှာတဲ့အဲ့လိုသောတာပန်လည်းငငယ်ရွယ်ရွယ်ဖြစ်သူကိုယ်တိုင်ကလည်းအချံရံပရိသတ်900ရှိသူကိုယ်ချံရံလည်းအမျိုးသမီးတွေကလည်းအဲ့လားယထာ900နဲ့ရှိတဲ့အမျိုးသမီးပေါင်း3ယောက်ပဲရှိသည်ဘယ်နှယောက်ရှိ3ယောက်ပါဗျာအခုဘယင်းတို့သုမနာမှာလည်းပဲအမျိုးသမီးပေါင်း900မချံရံဘူးလားမချံရံပါဗျာနောက်တစ်ခါဘယင်းတို့ဝိသခာလို့အလုံးပရိသတ်တွေမကြဘူးလားအဲ့ဒီဝိသခာလည်းပဲဘယင်းတို့ပရိသတ်တွေအဲ့ဒါအမျိုးသမီး900အချံရံရှိသည်သူကိုယ်တိုင်လည်းယထာရှိတဲ့သူကိုချံရံတဲ့အမျိုးသမီး900လည်းပါရှိရလေယထာရှိရတော့
ဝိသကာလည်းပဲ9နှစ်အရွယ်သောတာပန်ဖြစ်သူဆရာနဲ့အမျိုးသမီး900တွေလည်းဘာဖြစ်လဲသောတာပန်ဖြစ်နောက်တကအမျိုးသမီးတယောက်ကဗိမိတာရမင်းကြီးရဲ့သမီးတော်စုံဒီတဲ့အဲ့ဒီစုံဒီကလည်းပဲယထာတစီရှိတယ်စုံဒီကိုဆရာနဲ့အမျိုးသမီးအဲ့ဒါ900ရှိတယ်တဲ့အဲ့တော့စုံဒီနဲ့သောတာပန်မဲ့စုံဒီကိုဆရာနဲ့အမျိုးသမီး900လည်းပါလေသောတာပန်မြတ်စွာဘုရားလက်ထက်တုန်းကဘုံတကုအာနုဘောကြည့်ပြီးတော့ခုနှစ်နှစ်အရွယ်ငယ်ငယ်လေးနဲ့သောတာပန်ဖြစ်ပြီးတော့မှဒုက္ခရယထာစီးပြီးတော့ယထာအချံရ900ရှိတဲ့အမျိုးသမီးပဲနေရာလဲဆို3ယောက်သုမနာရေဝိတာခာရေစုံဒီရေနော်သုမနာပါအဲ့တော့သုမနာပြီးဘောဓလမကြီးတမီတော်ဖြစ်တော့သုမနာပြောသလိုပေါ့ညာလေးပန်းမှုရွာချတော့သူအချွေရမိတ်တရားခေါ်ပြတော့မွေးတာသူ့ကိုသူ့မနာလို့နာမည်ငါတို့သမိတ်ဒီသူ့နာမည်သူ့မဲ့လာတဲ့သူ့မနာလို့နာမည်မမဲ့ဘူးလားမဲ့ပါဗျာအဲ့ဒီသူ့မနာလေးကအခုသွားမေးတော့အခုလူဘဝကိုမရောက်သွားဘူးလားရောက်သွားတော့သူကတခါမေးပြန်ပြီကိုကြီးဂရဝါသဒိဋ္ဌစုံစွာလူဘံခွာမြန်ယဟန်ပြုရာယဟန်နှပါသာနာခြင်းဟာမိတို့လေးစိတ်แท้ติหลูบาสิทธิ์แท้ติหลูบากระวาตากระวาตาไสสะสงสวาไสสะสงสวาลุบองความเมญลุบองความเมญยหันจุยาสิทธิ์แท้ติหลูบายหันนะบาสิทธิ์แท้ติหลูบาสิทธิ์แท้ติหลูบาสิทธิ์แท้ติหลูบาအဘိဓမ္မာကမြတ်စွာဘုရားတဲ့သွားတော့ကလူဘဝကနေယဟန်ဘဝကနေနတ်ပြည်မသွားဘူးလားသွားပါရဲ့ဗျာနတ်ပြည်ကနေတကလူပြည်ပြန်မလာဘူးလားသွားပါရဲ့အခုလူပြည်မှာလူဘဝကနေပြတော့မယ်အဲ့ဒီကုဏ္ဏကလူခဲ့တဲ့ယဟန်နတ်သားမလူခဲ့တဲ့ဒါလားယဟန်နတ်သားကနေပြတော့အခုလူခဲ့တဲ့လူမလူတဲ့ကလူမဖြစ်သွားဘူးလားသွားပါရဲ့အဲ့ဒီလူတဲ့လူနဲ့မလူတဲ့လူနှစ်ဦးတို့သာသနာပေါင်းဝင်ပြတော့မှရှင်ယဟန်ဖြစ်ပါပြီတဲ့ဗျာတဲ့ဒီတော့လူတဲ့ယဟန်မလူတဲ့ယဟန်နှစ်မျိုးပြန်မဖြစ်သွားဘူးလားသွားပါရဲ့အဲ့ဒီယဟန်နှစ်ပါးတို့ဒီဘယ်လိုများထူပါသလဲဗျာဆိုတော့ဆိုကြည့်လူပေါင်းခွာများလူပေါင်းခွာများယဟန်နှစ်ဖြာသွမ်းတင်ငါသွမ်းတင်ငါကြောင်းသွမ်းတင်ငါကြောင်းခြေကောင်းရရာခြေကောင်းရရာကိုနှုတ်စိတ်ကြိုက်ကိုနှုတ်စိတ်ကြိုက်မြစ်ချိုက်ပူဇာမြစ်ချိုက်ပူဇာမလူတဲ့မလူတဲ့လူရဲ့သွားမှုပါလူပေါင်းခွာများလူပေါင်းခွာများယဟန်နှစ်ဖြာယဟန်နှစ်ဖြာသွန်သင်္ကန်းကြောင်သွန်သင်္ကန်းကြောင်ခြေကောင်းရရာခြေကောင်းရရာကိုနှုတ်စိတ်ကြိုက်ကိုနှုတ်စိတ်ကြိုက်မြစ်ချိုက်ပူဇာမြစ်ချိုက်ပူဇာမလူတဲ့မလူတဲ့လူရဲ့သွမ်းမှုပါလူရဲ့သွမ်းမှုပါသုမနာတဲ့လူပေါင်းဌာနလူလောကကနေပြီးတော့လူတဲ့လူနဲ့မလူတဲ့လူနှစ်ဦးတို့ယဟန်ပေါင်းရောက်သွားပြီယဟန်မောင်ရောက်တော့လူတဲ့ယဟန်မလူတဲ့ယဟန်တို့နှစ်မျိုးမကွဲသွားဘူးလားကွဲပါပါဗျာလူတဲ့ယဟန်ကမလူတဲ့ယဟန်ကို၄မျိုးသာသည်ဘယ်နှမျိုးသာလဲ၄မျိုးသာပါဗျာလူတဲ့ယဟန်ကမလူတဲ့ယဟန်ကို၄မျိုးပါလေသာလဲဆိုတဲ့အချိန်ကကျတော့လူတဲ့ယဟန်ကစွမ်းကောင်းကောင်းလည်းရတယ်သင်္ကန်းကောင်းကောင်းလည်းရတယ်ကြောင်းကောင်းကောင်းလည်းရတယ်ဆေးကောင်းကောင်းလည်းရတယ်အဲဒီစွမ်းသင်္ကန်းကြောင်းဆေးပစ္စည်းလေးပါးကိုလည်းဒကာဒကမတွေကအရှင်ဘုရားတပည့်တော်တို့အရှင်ဘုရားကိုယိမ်မှန်းပြီးတော့ဟောဒီစွမ်းကိုချက်တာတာပါဗျာအရှင်မယားကိုယ်တိုင်ဘုန်းကြီးတော်မူပါဗျာ။ဘာဒီကြောင့်ကလည်းအရှင်မယားတို့စောက်တာပါဗျာ။အရှင်မယားကိုယ်တိုင်တရင်သုံးတော်မူပါဗျာ။ဘာဒီစင်းကလည်းအရှင်မယားလူတန်းတာပါဗျာ။အမလေးစေကဘယ်နဲ့တောင်းတာအရှင်မယားကိုယ်တိုင်ဘုန်းကြီးပါဗျာ။အဲဒီဘာဒီတင်ကန်းကလည်းအရှင်မယားတို့ယိမ်မှန်းပါတယ်စသဖြင့်ဆွမ်းကောင်းတင်ကန်းကောင်းကြောင်းကောင်းဈေးကောင်းတွေကိုတောင်းမှန်တောင်းမှန်ပြီးတော့မှလူရတယ်တဲ့။ဒါမှအမတ်တမဲလို့လူရတယ်လို့မြင်တောင်းမှန်တောင်းမှန်ပြီးတော့မှလူရတယ်။အဲမလူတဲ့ယဟန်ကြတဲ့အချိန်ကကြတော့ဆောင်းကောင်းကောင်းလည်းမဖုံးမရဘူးသင်္ကန်းကောင်းကောင်းလည်းမဝေးရဘူးဈေးကောင်းကောင်းလည်းမဖုံးမရဘူးကြောင်းကောင်းကောင်းလည်းမနေရဘူးတဲ့အဲ့တော့ဆွမ်းလည်းဆင်းရဲတယ်သင်္ကန်းလည်းဆင်းရဲတယ်ဈေးလည်းဆင်းရဲတယ်ကြောင်းလည်းဆင်းရဲတယ်ဆွမ်းသင်္ကန်းကြောင်းစီပစ္စည်းလေးပါအကုန်လုံးဆင်းရဲတယ်အဲ့ဒါဆင်းရဲခြင်းလို့ဆင်းရဲတာလားဆင်းရဲတဲ့ကံပါလို့ဆင်းရဲတာလားဆင်းရဲတာပါဘုရားအဲ့ဒါကိုကိုကိုဆင်းရဲအောင်လုပ်တယ်ဆိုရင်မမှန်ဘူးလားဒါရင်မဆင်းရအောင်လုပ်သလားမေးရင်တော့မလုပ်ပါဘူးလို့ပြောမှာပဲနော်မှန်ပါဗျာအခုယန်းတော်နှစ်ပါးလူပေါင်းဌာနလူလောကလူတဲ့လူနဲ့မလူတဲ့လူလူတဲ့ဝဲကားတော့ဟုတ်ပါလူတွေယန်းကမလူတွေယန်းနဲ့၄မျိုးသားတယ်ဟုတ်ပြီလားမှန်ပါဗျာအဲသုမနာကမေးပြန်တယ်ဘာကြီးတို့ဗာမေးပြန်လဲဆိုတော့မြတ်စွာဘုရားတဲ့
အဲ့ဒီယဟန်တော်နှစ်ပါးတရားကျင့်လို့ယဟန်တာဖြစ်သွားပါပြီတဲ့ဗျာတဲ့ဟုတ်ပြီလားမှန်ပါဗျာဘာဖြစ်သွားပြီလဲမှန်ပါဗျာယဟန်တာဖြစ်သွားပြီတဲ့ဗျာတဲ့ယဟန်တာဖြစ်သွားတော့အဲ့ဒီလူတွေယဟန်ရဲ့အရတ္တမဲနဲ့မလူတွေယဟန်ရဲ့အရတ္တမဲဘယ်လိုများထူပါသလဲဗျာဒီနေ့ပြောရင်လူတွေယဟန်ရဲ့ကိလေသာကုန်ခြင်းနဲ့မလူတွေယဟန်ရဲ့ကိလေသာကုန်ခြင်းဘယ်လိုများထူပါသလဲဗျာဒါမေးပြန်နေနော်မှန်ပါဗျာအမတ္တမတ်ဖို့ကောင်းပြီအဲ့ဒါမေးတော့သူမနာတဲ့ဘုရားရှင်ဘဝကနေပြတော့ယဟန်တော်အတရားဓမ္မကျင့်ကြံကြုပ်ကိုအထုတ်လို့ယဟန်နာဖြစ်သွားပြီဆိုတော့လူတွေယဟန်ရဲ့အရတ္တမေကလည်းဒီအရတ္တမေပဲမလူတွေယဟန်ရဲ့အရတ္တမေကလည်းဒီအရတ္တမေပဲတဲ့လူတွေယဟန်ရဲ့ကိလေသာလွတ်မြောက်တယ်လေ1500မလူတွေယဟန်ရဲ့ကိလေသာလွတ်မြောက်တယ်1500မဲ့ချင်းအတူတူပဲဟုတ်ပြီလားမှန်ပါဗျာကိလေသာလွတ်မြောက်ခြင်းကြတော့ဘာဖြစ်လဲတူတယ်ဒါပေမဲ့အကျိုးပေးခြင်းကြတော့တူလားမတူပါဘူးဗျာအခုဘာကြီးနဲ့ပြိတ္တတဲ့သာသနာတော်မှာနေလိုလားလို့ချီးရှာတဲ့ရှင်သူဝိလိဆိုတာမကြောက်ဘူးလားကြောက်ပါရဲ့ရှင်သူဝိလိဆိုတာလက်ပေါ်တဲ့ယဟန်တော်တွေထဲမှာသူ့တဲ့ပေါ်တဲ့ယဟန်တော်ရှိသေးလားမရှိပါဘူးခင်ဗျအေးကဲသူလည်းယဟန်တာပဲကရှင်သာတိဗုဒ္ဓတို့လည်းပါလေမှန်ပါပါရှင်မမောက္ကလန်တို့လည်းပါလေမှန်ပါပါဒါပေမဲ့ရှင်မမောက္ကလန်တို့ကတကူးကြီးတဲ့နေရာမှာตาတွေလက်ပေါ်တဲ့နေရာကြတော့ဘယ်သူကตาလဲရှင်သူဝိလိကရှင်သာတိဗုဒ္ဓကပညာတော့မตาဘူးလားလက်ပေါ်တဲ့နေရာကြတော့ရှင်သူဝိလိကိုမှီလားမမှီပါဘူးခင်ဗျအဲ့ဒါရှင်သူဝိလိလက်ပေါ်တာကအချောင်ပေါ်တာလားလှူခဲလို့ပေါ်တာလားလှူခဲလို့ပေါ်ပါခင်ဗျသူကလှူတဲ့တော့ကတပိတော်သီးကြီးကောင်းမှုတည်းလှူရတဲ့ကုသိုလ်ကောင်းမှုကြောင့်နာမ်ပွင့်ရဖြစ်တဲ့တဆူတော်ဘုရားရှင်ဗုဒ္ဓမြတ်ရဲ့ထံတော်မှာလက်ပေါ်မြတ်တဲ့ယဟန်တို့တွေထဲမှာအပေါ်ဆုံးအသာဆုံးဆိုတဲ့အဲ့ဒါအေဒီတဲ့ဘောဓိတဲ့နိဗ္ဗာန်ဝင်စားပါလို့အဲ့လိုတောင်းခဲလို့ပေါ်တာနော်အဲ့ဒါဘုန်းကြီးပြိတ္တတွေကလက်လက်ပပေါ်ခြင်းနဲ့ရှင်သူဝိလိကိုးကွယ်တယ်ပေါ့နော်မှန်ပါဗျာပေါ်ရောပေါ်ပါဗျာရှင်သူဝိလိလက်ပေါ်တာဘာဖြစ်လို့ပေါ်တာမှန်ပါဗျာကိုကရှင်သူဝိလိကိုးကွယ်တယ်ပေါ်တယ်ပေါ့လေဆွမ်းတော်တင်ပေါ်မရဘဲနဲ့ဘယ်ပေါ်မှာတချို့ကရှင်သူဝိလိကိုးကွယ်တယ်ကြုံတဲ့ချက်ပဲတော့တခါတည်းဆွမ်းတော်တခါမှမဟုတ်ကဘူးအဲ့ဒါရေလည်းမကဘူးကဲပေါ်မလားမပေါ်ဘူးအဲ့ဒါမှတ်တာရှင်သူဝိလိလက်ပေါ်တာလူပြီးတော့ဆူတောင်းပဲလို့ပေါ်ရင်ဟုတ်ပြီလားအဲ့ဒါလိုမြတ်စွာဘုရားရှင်ကိုရမင်းကြီးကအမေရှိတော့သုမနာကဘာပြောလဲဆိုတော့မြတ်စွာဘုရားတဲ့မဖြစ်ဘူးတဲ့သဘောတည်းဖြစ်ပါပေသားဘုရားမြတ်စွာဘုရားလက်ဖြစ်တည်ပြီးတော့အန်ကြီးပဲရှိပါပေသားဘုရားမြတ်စွာဘုရားဒါနဆိုတာအမြဲတမ်းပြုတင်ပြုလိုက်ပါလားဘုရားတဲ့ဒါနဆိုတာလူဖြစ်လည်းပဲအဲ့ဒါဒါနပြုတဲ့လူကသူ့တဲ့သားနတ်ဖြစ်လို့ဒီလည်းဒါနပြုတဲ့လူကမပြုတဲ့လူတဲ့သားယံဖြစ်ကြတော့လည်းဒါနပြုတဲ့ပုဂ္ဂိုလ်မပြုတဲ့ပုဂ္ဂိုလ်ရဲ့သာပါလေဖေ။အဲ့ဒါကြောင့်ဒါနဆိုတာဟာမြတ်စွာဘုရားပြုတင်ပြုလိုက်ပါလေဖေ။သူမနာကမလျှောက်ဘူးလား။မလျှောက်ပါဘူး။အဲ့တော့မြတ်စွာဘုရားကလည်းဘာပြောလဲဆိုတော့သူမနာဟုတ်တယ်တဲ့။ဒါနဆိုတာပြုတင်ပြုလိုက်တယ်။ဘာပြုတင်လဲ။ဒါနဆိုတာပြုတင်ပြုလိုက်တယ်။ဒါနပြုတဲ့ပုဂ္ဂိုလ်ဒီနေရာတကာမှာသူတဲ့သာသည်။ဒါနပြုတဲ့ပုဂ္ဂိုလ်ဘယ်နေရာမှာသာလဲ။နေရာတကာမှာသူ့တဲ့သားတဲ့လူပြေမှာလူဖြစ်ခြင်းလည်းပဲမသာဘူးလားမှန်ပါဗျာ။နတ်ပြေမှာနတ်ဖြစ်ခြင်းလည်းမသာဘူးလားမှန်ပါဗျာ။နတ်ပြေကနေပြန်ဆင်းတော့လူဖြစ်တော့လည်းမသာဘူးလားမှန်ပါဗျာ။အဲလူဘဝကယဟန်ဘဝတက်သွားတော့လည်းမသာဘူးလားမှန်ပါဗျာ။ဒါ၏တဲ့ဘောရင်တို့ကတရားကျင့်တဲ့အခါကျတော့လည်းပဲဒီကလူခဲ့တဲ့ပုဂ္ဂိုလ်ကချမ်းချမ်းသာသာတရားအားထုတ်လို့မရဘူးလားမှန်ပါဗျာ။ဘောရင်တို့သာသနာတော်မှာအစင်းရဲ့သူယဟန်တော်တပါးရှိတဲ့လောတကတိတ်တာတဲ့ဘယ်သူတဲ့လဲမွေးလာတဲ့ကတခါမှသမင်းတနက်မှဝအောင်စားရဘူးနော်သမင်းတနက်မှဝအောင်မစားဘဲနဲ့ဘုရင်တို့ပရိနိဗ္ဗာန်စံတဲ့နေ့ကြမှာပဲအဲ့ဒါရှင်သာရိပုတ္တရာကိုရမြတ်ကြီးကဆုံးကံကျွေးလို့စတုမှုတူလေးတခါပဲဝအောင်ခုံးပေးရတယ်ယဟန္တာဖြစ်သွားတယ်နော်ယဟန္တာတော့ဖြစ်တော့ဖြစ်တယ်လက်တွေမရှာဘူးလားအဲ့ဒါသူကတော့သူများကိုလှူဒါန်းတာကိုမနာလိုတဲ့အတွေ့တဲ့ဟုတ်ပြီလားသူမလူရုံနေမဟုတ်ပဲနဲ့သူများလူတာကိုတောင်သူမနာလို့ဘူးဝန်တူတယ်ဟုတ်ပြီလားမှန်ပါအဲ့ဒီအတွက်ကြောင့်သူသည်လက်မရှာဘူးလားရှာပါလက်ရှာတော့ယဟန္တာတော့လည်းမဖြစ်ဘူးလားဖြစ်ပါတယ်တရားကျင့်လို့တော့ယဟန္တာဖြစ်တယ်မလူမတတ်မပေးကနဲ့အတွက်ကြောင့်ဆွမ်းတောင်းဝါဝါဖုံးပေးရလားမဖုံးပေးရဘူးနော်အဲ့ဒါကြောင့်ချုပ်ပြောလိုက်တော့ဘောရင်ပြိတ္တတွေဒီကနေ့မိမိတို့ဒုဗ္ဗပစ္စည်းအသီးသီးတွေပြီးဘောရင်ကိုပူတော်ကြဘုန်းကြီးကသာသနာပြုနေတော့ဘုန်းကြီးအဲ့ဒီဥစ္စာတွေကိုဘုန်းကြီးမလုပ်ပါလေဆိုလို့ဒီဘုန်းကြီးကစာအုပ်တွေရိုက်တယ်အများကြီးပဲရှိအဲ့ဒါတွေကိုဘုန်းကြီးတို့ကအလှူရှင်တွေအသီးသီးပေါ့လေသူ့အရှင်နဲ့ဘုန်းကြီးတို့9000ဆိုလို့ဒီနဲ့9000နဲ့စာအုပ်ဘုန်းကြီးတို့ရိုက်နာမည်ကောင်းမှုရှင်တွေဘုန်းကြီးတို့နောက်ကျထွက်လာလို့ဒီတွေ့ပါလိမ့်မယ်
တသိန်းလိုလည်းတသိန်းကိုစားအောင်ပေါ့ဘာကြီးလို့တချို့စားအောင်ဆိုတသိန်းတော့မှရမှာမဟုတ်ဘူးဘာကြီးတို့ဒါနာဝိရုဒ္ဓလို့ဒီအခုကွန်ပျူတာနဲ့ရိုက်မယ်ဆိုရင်ဘာကြီးတို့ဒါနာဝိကသာမျက်နှာ400ကျော်လောက်ရှိကွန်ပျူတာနဲ့ရိုက်မယ်ဆိုရင်တသိန်းတော့ကျော်အောင်နော်အဲ့ဒါဘာကြီးတို့ပေါင်းနေတာပေါင်းပြီးတော့မှဘာကြီးတို့အခုဒါဘာကြီးရဲ့ဓမ္မပူဇော်ကိုဘာကြီးရဲ့ညာကိုပူဇော်ခြင်းကြောင့်ဘာကြီးတို့အဲ့ဒီစားတွေကိုလည်းအဲ့ဘာကြီးတို့အဲ့လိုပဲကျန်းစာအုပ်တွေရိုက်ပြီးတော့သူ့လို့ရှိနေသူအသီးသီးအဲ့ဒါကောင်းမှုရှိထိုးပြီးတော့ဘာကြီးတို့အခုစာအုပ်တွေမှာပါကြလို့ပေါ့အဲ့ဒါလိုပဲဘာကြီးတို့သုံးပြမှာပါဗျာအခုဘုန်းကြီးကြောင်းတိုင်းမှာဆိုလို့ရှိရင်တန်ခါ130ဒီနေ့ဆိုလို့ရှိရှိပါလိမ့်မယ်ဘုန်းကြီးလာတော့130ကျော်နေပြီအဲဒီလရှင်စာတဲ့တိုင်းမှာဒီလရှင်က53ပါရှိပါတယ်အဲဘုန်းကြီးကြောင်းခွဲကလက်အောက်ခံမှာကြောင်းပေါင်း5ကြောင်းရှိအဲဒါလေးဘုန်းကြီးပရိယပရိပါမြတ်သာသနာအဲ့လိုပြုကြတော့အခုနေနေရရကိုဘုန်းကြီးတို့လက်ပြတော့မှသာသနာပြုတော့ဘုန်းကြီးဒီနေ့ဒီကြတရားပဲဘုန်းကြီးတို့အခုသာသနာဟိတကာရီဒီလရှင်စာတဲ့တိုင်းမှာဘုန်းကြီးဆယ်စခန်းကျင်းပခဲ့တာဒီနေ့၄ချိန်မြောက်ဒီနေ့လည်းဒီတရားကအဲဒီလချင်းစံတဲ့တရားကလည်းအနုမောဒနာဒီထဲမှာပါသွားပြီပေါ့အတူတူပဲပေါ့နော်မှန်ပါဗျာမနေ့ပြန်ဆိုလို့ဒီဘုန်းကြီးတို့ထွက်ပြီးတော့မနေ့ပြန်ကြောင်းမေးဇမမေဒီနီရွှေရှင်ကြောင်းနေမှာဘုန်းကြီးတို့ဆယ်စကန်းပေါ်ကျင်းပအဲဒီကနေပြတော့ပြီးလို့ဒီဆယ်ပြီလို့ဒီဘုန်းကြီးတို့စကိုင်းမှာအရှိအိဇာတဲ့ကြောက်သိမ်းကြောင်းတိုင်းမှာဆယ်ရက်ဒီတော့မှဘုန်းကြီးတို့သက်တော်ရှိဘုရားတော်မူသွားတဲ့ရွှေရှင်သာဆရာဘုရားကြီးကြောင်းတိုင်းမှာဆယ်ရက်အဲဒီကြတော့ဆယ်စကန်းနှစ်ခုကိုပဲဘုန်းကြီးခွာပြတော့မှန်တာပြအဲဒီကပြီးတော့ဘုန်းကြီးရန်ကုန်ပြန်ရန်ကုန်ကားပြီးတော့မှဘိုင်းတို့ဒုတိယဝါဆိုလာသာဆက်မြည့်နေကြတော့ဘိုင်းတို့တထုံသွားပြီးတော့တထုံမှာနေတရားတပွဲခေါ်ပါပြီးတော့မှတောင်စုံကိုပြန်တောင်စုံမှာဝါဆိုသင်္ကန်းတွေပါတယ်ပြတ်တယ်တော့မှာဝါဆိုလာပြီးရတည်နေသလိုစီဘိုင်းအဲ့ဒါကြောက်မှစာချဘုဘုနေကြတော့တရားဟောပေါ့အဲဝါရင်ကဘုဘုနေကြတော့တရားဟောကြံနေလေကြတော့စာချတော်တဲ့လာသာ6ရက်နေဆိုရင်ဘိုင်းကြောက်မှဆယ်စကန်းရှိပါတယ်အဲ့ဒီကြတော့ကြောက်မှရှိတဲ့ကိုရင်ကြီးဦးစင်ကြီးဒီလချင်းနဲ့အကုန်စာဝါပိတ်ပြီးတော့ရတ်သူရတ်သားတွေလည်းဝင်ပေါ့အဲ့ဒါမှတရားစကန်းကျင်းပါဘုန်းကြီးကြောင့်စကံမပြီးတာနဲ့တကယ်နေတဲ့ဘုန်းကြီးတို့ဒေါသနလာပြီကျော်တည့်နေဆိုကြိုက်ချုံမှာဘုန်းကြီးတို့ဆေးစကံအဲကြိုက်ချုံကပြီးလို့သိဘုန်းကြီးတို့သတ်ထုံသတော်ကပြီးလို့သိပြီးပြီအဲလိုဘုန်းကြီးတို့အဲ့ဒါဝါပံပံမတော့လဲတော့တရင်ကျော်လာပြီကျော်တည့်နေကြရင်တော့အပြီးပါပဲအဲ့ဒါရှောင်းဥပဒမတရားဝဲတို့သွားတာနောက်နေ့ဘုန်းကြီးတို့ဝါဆိုလာစား9ရက်ကျမှတရားဝဲအဲ့လိုပဲပြီးတာပါပဲအဲ့ဒီကိစ္စတွေအတွက်ဘုန်းကြီးတို့ပိဋကတွေကဒီကသိကြတော့အဲ့ဒါကိုပူဇော်ကြတယ်အဲ့ဒီပူဇော်တဲ့ပစ္စည်းအလုံးဟာဘုန်းကြီးကိုပူဇော်တာကဓမ္မပူဇာတဲ့ဓမ္မကိုပူဇော်ရင်ဘုရားကိုလည်းပူဇော်တဲ့ဗုဒ္ဓပူဇာလည်းဖြစ်သွားတယ်ဟုတ်ပြီလားပြီးတော့သံဃပူဇာလည်းဖြစ်သွားတယ်ဓမ္မပူဇာလည်းဖြစ်တယ်သာသနာပူဇာလည်းဖြစ်သွားပြီတဲ့ဘုန်းကြီးနဲ့အဲ့ဒီဒီစီတွေအဲ့လိုပဲအသုံးပြုတာပါပဲဘုန်းကြီးအဲ့လိုကနာပြတဲ့သံဃာတွေမှာဆေးလို့ရင်လည်းဆေးအသုံးပြုကျောင်းလို့ရင်လည်းကျောင်းအသုံးပြုသင်္ကန်းလို့ရင်လည်းသင်္ကန်းအသုံးပြုအဲ့လိုပဲပြုလိုက်တာပါပဲမလောက်ပါဘူးဘာလို့ဆိုလို့ဒီသံဃာကလည်းများတယ်လေဘုန်းကြီးတို့သီလရှင်တွေလည်းများကျောင်းဝတ်တွေလည်းများတော့ရသများကကုန်တာပါပဲအကုန်လုံးအဲသာသနာတို့အသုံးပြုတာပါသာသနာပြုလုပ်ငန်းပါပဲအဲဒါကြောင့်အဲ့ဒီကုသိုလ်အသီးသီးမိမိတို့မှာဖြစ်သွားပြီတဲ့ဒုကြချက်ကိုသိနေပြီဆိုတော့မိမိတို့ပူဇော်တာဟာတို့ဗုဒ္ဓလည်းပူဇော်ရတယ်ဓမ္မလည်းပူဇော်ရတယ်သံဃာလည်းပူဇော်ရတယ်သာသနာလည်းပူဇော်ရတယ်အဲ့ဒီပူဇော်ခြင်းတွေငါတို့တော့ရသွားပြီငါတို့တော့မရသေးတဲ့ပုဂ္ဂိုလ်ကြီးအမြဝေကြရအောင်ဆိုတော့မှအမြဝေကြရအောင်နော်။ဘာရိယတိတိယဟောတိတနောပောင်ညမင်္ဂလံ။သူမနေတသမီအတ္တမနေဟိပင်စီတံ။ပောင်ညတိမာသဘာနိသတရာမသဗ္ဗပါဏိနံ။သမန်လပံပုတိတဗေမဟိယံသာတုတ္တိတေ။သူမနေဘောဝသရဏမေလွန်သာဝံမြောက်ကြကုန်၏။သဏ္ဍီမုဿသရဏမေသတ္တာရှင်သို့လွန်ကြည်ညိုကြကုန်၏။အတ္တမနေပရသရဏဘေလွန်သောအာရစိတ်တိုင်းညဖြစ်ကြကုန်၏။နောအမိညတာတိပါရမီယေကျူးဇာတိတုတော်ကျူကုသိုလ်ဖြင့်အကျွန်ုပ်တော်သည်ဒိမိနာသရဏပေါင်းတံထက်တာကျင်လူစီပွားများအထွာခဲ့ကြများသောဣရန်ပုံညမင်္ဂလာဤဒါနသီလသမထဝိပဿနာဟုဆိုသောကုသိုလ်မင်္ဂလာကောင်းမှုအစုစုသည်ဗာရိယသစ္စာလင်ခန္တစဉ်ကိုပြန်ရှင်သုခတို့ပိသာကိုကြည်ကုန်ကတောက်တိုင်းမှဖြစ်ပေသောသမန္တဘောဓိပစ္စေကဘောဓိတဝကဘောဓိခေါ်ဆိုတော်မဲ့ဉာဏ်လေးပါအတိအသောဘောဓိဉာဏ်များဤဒီစီယမချွင်ညာကျေစုဆောင်ကအခေါင်းဒီဒီအာကြည့်တော်ထောက်ပံသည်ဟောတုံမြေလက်ကနဲ့ရောက်ပြီးခဲသို့မလွဲမသွေအမှန်မြင်ဖြစ်ပါစေသတည်းဣမတပုံညတာစေရနာသုံးတန်ထက်တန်ကျေစုစီပွားများအထောအကဲသမ ्या သောဤဌာနသီလသမထဝိပဿနာဟုဆိုသောကုသိုလ်မင်္ဂလာကောင်းမှုအစုစု၏ဘာခြင်းသတ္တိခေါ်ရကုသိုလ်ကောင်းမြတ်ဖို့ပါကကိုလေသဗ္ဗဗာဏိနာမိဘဆရာသမားအစာထား၏ဘုံသုံးပါး၌ထင်ရှားဖြစ်ကုန်ခတ်သိဟုသောလုံးစုံသောလူနာပြမသတ္တဝါအနန္တမန္တမြတ်တို့အားတရားမတရားပြထားလူသားပြေဝေလိုက်ပါကုန်၏။ဘာတရားမအမြအမြအမြဝေဝေလိုက်ပါကုန်၏။ဤသဗ္ဗမိဘဆရာသမားအစာထား၏ဘုံသုံးပါး၌ထင်ရှားဖြစ်ကုန်
ဒုက္ခသေးဝန်တော်လုံးစုံသောလူနာမြတ်သတ္တဝါအနန္တမန္တမြတ်တို့သည်အာမိမိမြတ်သာရှိပါရမီယေကျူးသာလိတုတော်စဉ်ကုသိုလ်ရှင်အကျွန်ုပ်တို့နှင့်သမာအမိမြတ်လဘန္တူရကြသည်ဖြစ်ကြပါစေကုန်သတည်းယမီယုဒနာဂိဏသိနေသောသူပေါင်းတင်ကြဤမဟာပရိမြေကြီးသည်အာမိသူမိမြတ်သာရှိပါရမီယေကျူးသာလိတုတော်စဉ်ကုသိုလ်ရှင်အကျွန်ုပ်တို့သည်ဣဿံတေတုတဇုံတကုသောပြုဝေပိသကြောင့်တသည်အရာ၌တီလာခန္ဓာတိကိုလူရှိကုန်တော်နောမိမြသာတိပါရမီယေကျူးသာနေတုတော်စီကုသိုလ်ခြင်းအကျွန်ုပ်တို့၏တခိတိတသည်အရာ၌ထာတုသူတဖဲသာတိလောက်သောချင်းရာအခြင်းညီရောညီပါတီလာခန္ဓာတိဖြစ်ပါစေတည်းအားလုံးပဲလိုက်ဆိုပေါ့မိမိတို့ပြုထားတဲ့ကုသိုလ်တွေအာရုံပြုပြီးတော့မှအရှင်မြတ်ဗျာဘုရားတပည့်တော်တို့သည်သန္တရာဝုသလင်းမြန်စွာဆက်မြောက်၍နိဗ္ဗာန်ကိုမျက်မှောက်ပြုပါရာချင်းအကျိုးမှာ၎င်းသာသနာတော်ကြီးရှင်ပင်ပြန့်ပွားအစီတည်ရပါစေခြင်းအကျိုးမှာ၎င်းဝေကို၍အရှင်မယဤသံဃာ၌ကြည်သောသာသနာပြုကုန်ကျေစုတရားဓမ္မတို့ကိုတရားတပည့်တော်တို့အတိအတိလောက်ချီမိုးရှိခိုး၍ပူဇော်ခြင်းဒုဗ္ဗပစ္စည်းအသီးသီးတို့ဖြင့်ပူဇော်ခြင်းအကျင့်ဖြင့်ပူဇော်ခြင်းအမျိုးမျိုးတို့ဖြင့်ရိုသေလေးမြတ်စွာလောက်ချီမိုးရှိခိုးပူဇော်ပူရန်ကြပါကုန်၏အဖက်ဖက်မှလိုအပ်သောဝေယဝိဇ္ဇတို့ကိုသူသေးစွာဆောင်ရွက်ပါကုန်၏ကရဏဂုံသီလတို့ကိုသူသေးစွာဆောက်တည်၍တရားတော်ကိုသူသေးစွာနာကြပါကုန်၏